Okay ပါအားလုံးလည်းမင်္ဂလာပါဒီနေ့ကအဲ့လို economic နဲ့ပတ်သက်တာ study လုပ်နေတဲ့ session လေးပေါ့နော်အဲ့လိုဆိုတော့ဒီနေ့ကတချို့ဟာလေးတွေကိုဆွေးနွေးကြမှာပေါ့နော်အဲ့လိုဆိုတော့ပထမဆုံးညီမခင်တနာကို natural resource ကိုနည်းနည်း summarize လုပ်ပါအောင်နော်မနေ့ကကိုကြည့်ထားတဲ့ video လေးကိုလေပြောလို့ရပါပြီလို့ညီမပါလေဟုတ်တော်တော်များများလေဟိုစင်းရဲနိုင်ငံတွေကြီးလိုက်တယ်ဆိုလို့ရှိရင်တော်တော်များများလေဟို natural resource တွေပေါ်ကြရယ်ကွာငယ်ငယ်လေးကဘာဖြစ်လို့လဲလို့ထင်တာအခုကျတော့အကြောင်းရင်းရှာတွေ့သွားတယ်natural resource ပေါ်တဲ့နိုင်ငံတွေမှာဆိုလို့ရှိရင် government ကသူ့လုပ်သူမလုပ်ဘူးကွာသူ့ရဲ့ tax ကောက်ပြီးတော့မှနေပြည်သူတွေအတွက်လုပ်ပေးရမယ်လို့သူကကောင်းမလုပ်တော့ဘူးအဲ့ပေါ်ရတဲ့ natural resources တွေကိုလည်းပဲသွားပြီးတော့တူးပြီးတော့လွယ်ကူယူလိုက်တယ်ကွာဥပမာ tax ကောက်နေလို့ရှိရင်လူတွေကသူတို့စီက tax ယူထားရဲဆိုတော့ပြည်သူတွေကပြောမယ်ငါတို့ဘာလုပ်ပေးမှာလဲအဲ့တော့ government ကခေါင်းရှုံးမခံတော့သူလွယ်နဲ့သွားပြီးတော့တူးလို့ရတဲ့ natural resources တွေပဲယူပြီးသူတို့သုံးလိုက်တယ်ကွာအဲ့လိုလုပ်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့natural resources တွေက limited ဖြစ်တယ်ဥပမာလူတွေကအဲ့ natural resources တွေကိုပဲသွားသုံးလိုက်တယ်သွားသုံးလိုက်တဲ့အချိန်မှာnatural resources တွေက limited ဖြစ်တယ်ကွာသူတို့တကယ် business မှာသွားပြီးတော့မှနေဘာမှမလုပ်ဘူးကွာဥပမာဆိုလို့ရှိရင် sustainable business တွေဖြစ်တဲ့စိုက်ပျိုးရေးလုပ်ငန်းတွေဘာညာတွေမှာသူတို့သွားပြီးတော့မလုပ် natural resources တွေဆိုလို့ရှိရင်သူတို့ skills လည်းမလိုဘူးကွာဥပမာရွှေတူးမယ်ဆိုလို့ရှိရင်ဒီတိုင်းတူးလိုက်လို့ရတယ်ဘာမှမလိုဘူးကွာဒီဟိုစိုက်ပျိုးရေးတွေပါဆိုလို့ရှိရင် skills တွေသူတို့ပို့ပြီးတော့ကောင်းလာအောင်လုပ်ရမယ်အဲ့လိုမျိုးအချိန်တန်တော့အဲ့ natural resources တွေကကုန်သွားတော့နိုင်ငံကလည်းတိုးတက်မှုမရှိပဲဒီတိုင်းပဲဆင်းရဲနေအဲ့လိုမျိုးထင်တယ်ဟုတ်ကဲ့ပါအနည်းဆုံးပေါ့နော်သူပြောချင်တဲ့ချက်ကိုအောင်လည်းရောက်သွားတယ်ပေါ့နော်ဒါပေမဲ့ဆိုကိုကမန်နေကွာဘာဖြစ်လို့တော်တော်များကြည့်မယ်ဆိုကိုကပေါ်မှာအဲ့လိုမျိုးစင်ကူလို့ဘာမှ resource မရှိတဲ့နိုင်ငံဘာဖြစ်လို့လုံးဝကောင်းကန့်ဖြစ်နေပြီပေါ့နော်ဒီမျိုး resource ကောင်းကန့်ရှိတဲ့နိုင်ငံတွေမြန်မာနိုင်ငံလိုမျိုးတွေတခြားနိုင်ငံတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးတွေဘာဖြစ်လို့ဆင်းရဲမွဲတင်နေလဲဆိုအဲ့လိုမျိုးလေးတောင်းလေးကိုမျက်စိနဲ့မြင်လို့ရတယ်ပေါ့နော်နည်းနည်းဘယ်လိုလဲအလကားရတော့လူတွေတော်တော်များလွယ်နေရတာတန်ဖိုးမထားကြဆိုသဘောလေးလည်းပြောလို့ရတယ်ပေါ့နော်အဲ့လိုမျိုးလေးအဲ့လိုသဘောပါပဲဟုတ်ပါပြီပြုတင်ပါရဲ့နောက်တစ်ယောက်ကမောင်လေးက foreign is အကြောင်းကိုပြောမယ်ပေါ့နော်မောင်လေးထားအောင်ခံဟုတ်ဒီ foreign aid မှာဆိုလို့ရှိရင်သူ့ရဲ့ရေဘူးကအကြောင်းကကြတော့သူကဒီဖွံ့ဖြိုးပြီးတဲ့နိုင်ငံတွေကဖွံ့ဖြိုးဆဲနိုင်ငံတွေကိုထောက်ပံ့ပြီးเนาะပတ်စံရှိရလို့ပတ်စံမရှိရလို့ထောက်ပံ့ပြီးရဆိုတော့ foreign aid ဆိုတော့နိုင်ငံခြားထောက်ပံ့ခြင်းငွေပေါ့ဆိုတော့သူတို့ကအဲ့လိုမျိုးလုပ်ရတဲ့အကြောင်းရင်းတွေအဲ့ဒီထဲမှာကောင်းကျိုးတွေလည်းရှိရယ်ဆိုးကျိုးတွေလည်းရှိရယ်ကောင်းကျိုးတွေမှာဆိုလို့ရှိရင်သူတို့တွေကအဲ့လိုမျိုးခေါင်းစဉ်တွေအများကြီးနဲ့ဒီ foreign company တွေကနေဒီ sorry ဒီဖွံ့ဖြိုးပြီးနိုင်ငံတွေကနေပြီးဒီငွေချပေးတယ်ပေါ့ဘယ်လိုမျိုးလဲဆိုတော့သူကနံပါတ်1ကလူသားချင်းစာနာထောက်ထားတဲ့ခေါင်းစဉ်အောက်ကနေပြီးတော့လုပ်တယ်ပေါ့နော်ဥပမာလူခွင့်ရေးအတွက်ပေးတာမျိုးတို့နောက်ပြီးတော့ကျွန်တော်တို့ဆင်းရဲမွေးတင်မှုရှော့ချရေးအတွက်ပေးရအောင်ကျွန်တော်တို့ဒီအာဖရိကတို့ဘာလို့မှတချို့ဒေသတွေမှာဆိုရင်အရန်စီးပွားရေး GDP နဲ့သုံးကြည့်တယ်ပြည်တွင်းစစ်တွေဖြစ်နေတယ်ပြည်သူတွေအတွက်ဒုက္ခရောက်နေတယ်ဆင်းရဲမွေးတင်နေတယ်အဲ့လိုဒေသမျိုးတွေမှာသူတို့အနေနဲ့ဒီငွေတွေကိုချပေးတာပုံများတယ်ပေါ့နော်အဲ့လိုခေါင်းစဉ်အောက်ကလည်းပေးတယ်နောက်ပြီးတော့သူတို့တွေကဒီဖွံ့ဖြိုးပြီးနိုင်ငံတွေဆိုတာကအဓိကတော့ပတ်စံရှိရပေါ့နော်အဲ့တော့ပတ်စံရှိရနိုင်ငံတွေဒီနံပါတ်1က economic ကောင်း run နေနိုင်တဲ့တိုင်းပြည်ဖြစ်တယ်အဲ့တော့သူတို့တွေဒီကျွန်တော်တို့လိုနိုင်ငံတွေကိုသူကကြည့်မယ်ဆိုရင်သူက market တစ်ခုအနေနဲ့ပဲကြည့်ကျွန်တော်နိုင်ငံတွေမှာဆိုရင်ဟိုအရင်တော့ပေါ့နော်ဘာဈေးမှမရှိဒီ private က sorry ဒီ government sector တွေအကုန်လုံးထိန်းချုပ်ထားတာဖြစ်တဲ့အတွက်ဒီ private sector တွေသိမရှိဘူးလုပ်ငန်းတွေလည်းသိမရှိဘူးပြည်သူတွေလောက်ရတဲ့လုပ်ငန်းသိမရှိတဲ့အခါကျတော့ဒီနေရာကိုသူတို့အနေနဲ့ပြန်ကြည့်လိုက်တော့ဒါကြီးကတကယ် market ဘာမှမရှိတဲ့နေရာသူတို့ဒီလိုနေရာတွေကိုသူတို့ဝင်ပြီးတော့ထူထောင်ပေးမယ်ဆိုလို့ရှိရင်ဒီကရလာတဲ့ဒီ local ဆိုသူတို့ထောက်ပံ့ပေးတဲ့လူတွေတိုးတက်လာရင်သူတို့လည်းတိုးတက်လာလိမ့်မယ်စသဖြင့်ပေါ့နော်အဲ့ဒီလူတွေတိုးတက်လာရင်သူတို့အနေနဲ့ကလည်းဝင်ပြီးတော့ဒီလူတွေကိုသူတို့ပစ္စည်းရောင်းတာပဲဖြစ်ဖြစ်သူတို့ပစ္စည်းဖြန့်တာပဲဖြစ်ဖြစ်စသဖြင့်ပေါ့နော်မျိုးစုံလုပ်လို့ရတဲ့အခါကျတော့သူတို့ကဒီຢာကြီးကို market တစ်ခုလိုမြင်ပြီးတော့လည်းလုပ်တာမျိုးရှိရပေါ့နော်နောက်တစ်ခုကကျတော့သူတို့ကဒီနိုင်ငံရေးကစားကွက်ပေါ့နိုင်ငံရေးကစားကွက်လုပ်တဲ့အခါမျိုးမှာဆိုရင်ဒီသူတို့တွေကအခုဟိုဘယ်လိုပြောရမလဲဟိုတိမ့်သွင်းရတဲ့ပုံစံမျိုးပေါ့နော်နိုင်ငံငယ်လေးတွေကိုစီးအောင်တာပေါ့ဟိုကသူတို့ကပတ်စံတွေကိုကျွန်တော်တို့ကဒီသူတို့ကချပေးလိုက်တဲ့အခါမှာနိုင်ငံငယ်လေးတွေကတရားနဲ့သူတို့လည်းပတ်ကြရဲအဲ့တော့တကယ်သူတို့ကတစ်ခုခု
ကုလသမဂ္ဂလိုနေရာမှာပဲဖွဲ့ဆုံးဖြတ်တာမျိုးတို့တနိုင်ငံနဲ့တနိုင်ငံစီးပွားရေးပိတ်ဆို့တဲ့အခါမျိုးမှာဆိုလို့ရှိရင်ကိုကဘယ်နိုင်ငံရနိုင်တယ်စသဖြင့်ပေါ့နော်သူတို့တွေကအဲ့တော့ဒီနိုင်ငံငယ်လေးတွေကသူတို့ဘက်ကိုပါလာအောင်သူတို့ဘက်ကိုပို့ပြီးတော့အလေးထည့်ပြီးအောင်သူတို့အနေနဲ့ဘယ်လိုပြောရမလဲဆိုတော့ဘယ်လိုရမြောက်ပြဆန်တောင်းအဲ့လိုမျိုးတစ်ခုခုပေးပြီးတော့ကြောက်အောင်သိမ်းသွင်းတာမျိုးပေါ့နော်ယူတာမျိုးပေါ့အဲ့လိုမျိုးဒီခေါင်းစဉ်အောက်ကနေလည်းဒီ foreign aid တွေကိုကြည့်လို့ရတာပေါ့နော်အဲ့တော့အဲ့ဒီဘာလို့ကျွန်တော်တို့ကဘာလို့ဒီထောက်ပံ့ခြင်းငွေယူရလဲဆိုတော့အဓိကစင်းရဲလို့အဲ့တော့စင်းရဲတိုင်းပြည်တွေကဘာကြောင့်စင်းရဲလဲဆိုတော့အရက်သမားအရက်ဆွဲသွားသလိုပဲအရက်တောက်တယ်ဘာလို့တောက်လဲတောက်ရှင်လို့တောက်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့စင်းရဲဘာလို့စင်းရဲလဲဆိုတော့အရင်မရှိလို့စင်းရဲအရင်မရှိလို့စင်းရဲတယ်အဲ့တော့အရင်မရှိတဲ့အခါမှာသူတို့တွေငွေလည်းမစုနိုင်ဘူးငွေလည်းမလည်ပတ်နိုင်အဲ့ဒီအတွက်ကြောင့်ဒီနည်းမျိုးနဲ့မလုပ်နိုင်ဆိုတော့အဲ့လိုမလုပ်နိုင်တဲ့ဟာမျိုးတွေကစက်တိုင်းသွားနေပြီဆိုရင်စင်းရဲသားတက်တန်းရှိသွားပြီအဲ့တော့ပတ်စံမရှိတော့လို့မရဘူးအဲ့တော့တနေ့စားဖို့နိုင်ရှာနေရတဲ့ဒီစင်းရဲနေရတဲ့အဖြစ်ကဒီဘယ်လိုမှရုံထွက်လို့မရတဲ့အခါမျိုးမှာဒီ foreign aid လိုမျိုးဒီ private ဒီဖွံ့ဖြိုးပြီးနိုင်ငံတွေကကိုရဲ့အကူအညီတွေကသူကဒီဟာကိုဖျက်တောက်လိုက်တယ်နော်သူတို့ဒီလိုသွားနေတဲ့စက်တန်းရှည်ကိုဖျက်တောက်လိုက်တယ်ဖျက်တောက်လိုက်တဲ့အတွက်ကြောင့်ဒီထောက်ပံ့ခြင်းကအရေးကြီးတယ်ပေါ့ဒါပေမဲ့အဲ့လိုမျိုးသူတို့လုပ်လိုက်ခြင်းတွေကကောင်းကျိုးတွေလည်းရှိသလိုဆိုးကျိုးတွေလည်းရှိတယ်နော်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ဒီသူတို့တွေအခုကျွန်တော်တို့ကဒီခုနဒီညီမလေးပြောသွားသလိုပဲပေါ့နော်ကျွန်တော်တို့ကတစ်ခုခုကိုအလွယ်ရလာပြီဆိုပြီးပို့တတ်တဲ့အချင်းရှိတယ်ဟုတ်ပြီအဲ့တော့သူတို့တွေကဒီလိုမျိုးငွေတွေရလာတဲ့အတွက်ကြောင့်သူများကိုအားကိုးပြီးတော့သူတို့ကမိဖို့လိုက်တယ်အဲ့လိုမျိုးသူတို့ရဲ့ဒီအဓိကသူတို့ပြင်ဆင်ရမယ့် institution တွေကိုသူတို့မပြင်ဆင်ဘူးသူတို့ငွေရပေါက်တွေကိုသူတို့တေချာမချဘဲနဲ့ချိန်တန်ရလာမှာပဲဆိုတဲ့ငွေကိုစောင့်ပြီးတော့လက်ပတ်တာရှိတယ်နော်အဲ့ဒါမျိုးတွေဟာလည်းဒါမကောင်းတဲ့အချက်တစ်ချက်ပဲဒီအလွယ်ကူရတဲ့ပတ်စံကိုလွယ်ကူပေးတယ်အဲ့တော့အလွယ်ကူရတဲ့အတွက်ကြောင့်သူတို့အနေနဲ့ကအဲ့လိုမျိုးတွေဖြစ်လာတယ်နော်အဲ့ဒါမျိုးတွေဆိုလို့ရှိရင်တော့ဒါဖွဲ့စည်းပုံ institution တွေနဲ့တေချာချပြီးတော့လုပ်တင်တယ်ပေါ့နော်ဥပမာဒီရတဲ့ငွေကိုဒီလိုပဲသုံးမယ်ဒီလိုကြရင်တော့မသုံးဘူးပေါ့နောက်ပြောလို့ရှိရင်ငါတို့တိုင်းပြည်ကလည်းငါတို့ရဲ့ economic ကိုဖွံ့ဖြိုးအောင်တက်လုပ်မယ်သူတို့ရှီကရတဲ့ကောင်လည်းငါတို့ဘယ်လိုသုံးမယ်ဆိုရဲဒီချာတက်မတ်ပြဋ္ဌာန်းထားတဲ့ဒီမူတွေပေါင်းတွေနဲ့ထိန်းချုပ်ထားတယ်နော်အဲ့လိုမျိုးပေါ့နောက်တစ်ခုကကြတော့သူကဘာလဲဆိုတော့သူကဒီကျွန်တော်ဒီသူတို့ဘက်က sector တွေပြန်ကြည့်မယ်ဆိုရင်ဒီ IGO တို့ NGO တို့ဆိုရင်ဖွဲ့စည်းရရှိတယ်နော်ဒီ foreign aid ကိုအဓိကတိုင်ပင်တဲ့ဖွဲ့စည်းအဲ့တော့အဓိကသူတို့ရှိနေရခြင်းရဲ့ကောင်းကျိုးတွေကလည်းအများကြီးဆိုလို့ဆိုးကျိုးတွေလည်းရှိတယ်ဘယ်လိုမျိုးလဲဆိုတော့သူတို့ကဒီလို IGO တွေ NGO တွေ sector တွေကကြီးလာပြီဆိုရင်သူကဘာလဲဆိုတော့ဒီနိုင်ငံရဲ့ resource ကိုပြန်ယူတာတကယ်တော့သူတို့ရဲ့ရည်ရွယ်ချက် aim ကဒီနိုင်ငံရဲ့ resource တွေကိုသူကတော့မီးစပေးလိုက်ရမှာတမလားစီလောင်းပေးရမှာဒါပေမဲ့စီမလောင်းပေးတဲ့အပြင်သူတို့ရဲ့ဒီ NGO တွေကြီးလာတဲ့အခါမှာဒီရဲ့တန်ဖိုးရှိတဲ့လူတွေသိမ်းယူတယ်အမှ NGO မှာလောက်လာလို့ဆိုတော့ဒီ resource တွေဟုတ်တယ်လေပတ်စံလည်းအများကြီးရတယ်ဆိုတော့ဒီလူကောင်းတွေအကုန်လုံးပြုံပြီးတိုးရတယ်ကျွန်တော်တို့ခုနညီမလေးပြောခဲ့သလိုပေါ့နော်ဒီလဲမြေမလုပ်ဘဲနဲ့တို့တွေကဒီကျွန်တော်စောက်ဒီကျွင်းတူးတဲ့ဘက်တွေပဲရောက်သွားတယ်ပတ်စံပူရမယ်ပါဆိုတော့အဲ့တော့ဒီနိုင်ငံ resource တွေကိုသူတို့ကပြန်သိမ်းယူတတ်တဲ့အဲ့လိုမျိုး resource တွေဖြစ်သွားတယ်ဒါကတမင်လောက်တာမဟုတ်ဘူးအဲ့လိုဖြစ်သွားတာရှိရပေါ့နော်ဒါကဒီ NGO တို့ဘာလို့ရဲ့ကြီးလာခြင်းရဲ့ဆိုးကျိုးတည်းရပေါ့အဲ့လိုမျိုးတွေကျွန်တော်တို့ကသူတို့ဝင်လာပြီပဲဖြစ်သူတို့ကပဲဖြစ်ပေါ့နော်ကျွန်တော်တို့တွေကအဲ့လိုမူတွေပေါင်းတွေကိုထားတင်တယ်အဲ့ဒီမူတွေပေါင်းတွေကိုကြည့်ပြီးတော့မှလုပ်တင်တယ်ပေါ့အဲ့တော့သူတို့ကလည်းအခုနောက်ပိုင်းအဲ့ဒီနောက်ပိုင်းတွေကိုသူတို့ကဘာပြန်လုပ်လဲဆိုတော့သူတို့လည်း update ညှိတယ်ပေါ့နော်ဘယ်လိုလဲဆိုတော့ငါတို့ရဲ့ကူညီယူမယ်ဆိုရင်ဒီလိုမူတွေပေါင်းတွေငါတို့ချနိုင်စီမင်းတွေမျိုးလိုက်နိုင်မယ်လိုက်နိုင်ရှိမလိုက်နိုင်မရှိနဲ့ပေါ့နော်ဒါပေမဲ့အဲ့ဒီမှာကျတော့ဘာတွေသွားပြင်လို့ရလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်အင်္ဂလိပ်စာလေ့လာနေတော့တရားသွားတူပေါ့ကျွန်တော် grammar စာအုပ်တွေကိုကလေးတွေကိုချပြီးတော့သင်လို့ရှိရင်ဒီကလေးတွေဒီ grammar ကိုပဲနားလည်နော်ဘာလို့ grammar ပဲနားလည်လဲဆိုတော့ဒီ grammar စာအုပ်ကိုရေးခဲ့တာမြန်မာကရေးတာမဟုတ်ဘူးမြန်မာကလေးတွေသင်ဖို့မြန်မာကရေးတာမဟုတ်ပဲねမြန်မာကလေးတွေကိုသင်ဖို့ဒါနိုင်ငံခြားဆရာရေးထားတဲ့စာဖြစ်နေဆိုတော့သူဒီနိုင်ငံကလေးတွေအကြောင်းမသိဘူးကချောက်မသိဘူးဘယ်လိုသင်ထားလဲဆိုတာမသိဘူးအဲ့တော့မသိပဲねဒီ grammar စာအုပ်ချပေးလိုက်တော့ဒီ grammar စာအုပ်ကိုကလေးတွေနဲ့ကောင်းကောင်း use to မဖြစ်ဘူးအဲ့လိုပဲကျွန်တော်တို့တွေကသူတို့ကအဲ့လိုလုပ်မယ်သူတို့ရှိသူတို့နိုင်ငံမှာသူတို့မူတွေပေါင်းနေရေးဆွဲပြီးတော့မှမင်းတို့ငါတို့ကူညီလို့မယ်ဆိုရင်ဒီမူတွေပေါင်းတွေကိုကြည့်ပါဆိုတော့ကိုရီးနိုင်ငံမှာကကိုရီးရဲ့အကျိုးတရားတွေအကြောင်းတရားတွေရှိတယ်နော်အဲ့တော့ဒီကိုယ့်ရဲ့ဖွဲ့စည်းပုံနဲ့ကိုအိုးကိုဆန်ကြိုက်တဲ့အရာမျိုးကိုကိုရီးယားလောက်ကမှာဒါပေမဲ့သူတို့ကအဲ့လိုမဟုတ်ဘဲနဲ့သူတို့ရှိမှာဆွဲလာတဲ့institution တွေဆွဲလာတယ်ဒီရောက်တော့မှအဲ့ဒါတွေကိုပြင်ပေးပါဆိုတော့ကိုရီးအနေနဲ့က
အဲ့ဒါတွေကကိုယ်နဲ့မကိုက်ဘူးပေါ့နော်အဲ့တော့အဲ့ဒီအချက်လက်တွေလည်းရှိရပေါ့နော်အဲ့တော့သူတို့ဘက်ကလည်းဒီဟာတွေကိုဥပမာဒီနိုင်ငံအတွက်ဆိုလို့ရှိရင်သူတို့ရဲ့ဒီသတ်မှတ်ထားတဲ့ပုံစံတစ်မျိုးသတ်မှတ်ထားတဲ့ဟာတွေကတစ်မျိုးနောက်တစ်နေရာမှာဆိုနောက်ပြည်ကတစ်မျိုးပေါ့ဆိုတော့သူတို့အိုးနဲ့သူတို့ဆန်ကိုက်တဲ့ဟာတွေကပဲသူတို့တပူ use to ဖြစ်မှာပေါ့နော်အဲ့ဒါတွေကတော့ဒါဒီ foreign aid ရဲ့ကောင်းတဲ့အချက်နဲ့ဒါမကောင်းတဲ့အချက်တွေကိုပြောပါမောင်လေးတော်တော်လေးစာပဲဖတ်တာရတယ်ဒီပုံစံပေါက်တယ်ပေါ့နော်လောကဗီဒီယိုပြောရတယ်တခြားဟာတွေကပြောတယ်ဆိုတော့ကနောက်တစ်ခုကလည်းသတိထားမိတာလေသိလားခုနကလည်းမောင်လေးပြောတာဒီ political နဲ့ပတ်သက်တာပေါ့နော်မောင်လေးကြားဘလို့ China Belt and Road Initiative ဆိုပြီးတော့လေဟုတ်အဲ့ဒါနဲ့ဆိုရင်တော်တော်များအဲ့ဒါသူတို့ဆိုတော့ဒီနိုင်ငံငယ်လေးတွေငါတို့ပတ်စံချီးပေးမယ်တို့လိုအင်လိုတို့ပေါ့နော်တို့မှာ infrastructure တွေမရှိဘူးတို့ဒီမှာ land တွေမရှိဘူးအဆောက်အဦတွေမရှိဘူးကျောင်းတွေမရှိဘူးငါတို့ချီးပေးမယ်တို့အတုံးတုံးနည်းနည်းနဲ့ပေါ့နော်ဒီတရုတ်ကပေါ့နော် China Belt and Road Initiative ဆိုပြီးတော့ရှိတယ်အဲ့ပုံစံမျိုးအမှန်သူတို့ကဘာဖြစ်လို့အလက်အစလည်း wonder ဖြစ်တယ်ပေါ့နော်သူတို့ကဘာဖြစ်လို့ ahead the life foreign age တွေလာလူလားနဲ့ကိုယ်နိုင်ငံကိုလာပေးနေလဲပေါ့နော်အမှန်တော့သိရမလားမြန်မာနိုင်ငံမှာဆိုလဲကြည့်ပါလားဂျပန်က2 step လုံးတို့ဘာလို့လဲလာပေးနေပါရောလားဟုတ်တယ်ဟုတ်ရုံငယ်ကြီးတိုင်းသူတို့ဘာမှမဟုတ်ဘူးဆိုပေမဲ့လည်းသူတို့ကရကြမရှိဘူးနဲ့သူတို့လာလုံးမှာမဟုတ်တယ်ဟုတ်ဘယ်သူမှ free hand ဟုတ်တယ်မဒီရှာမဟုတ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့ဒီ foreign aid မှာတော့အဖွဲ့အစည်းတွေရှိရပါတော့ဥပမာဒီ NGO တို့ပါဆိုလို့ရှိရင်သူတို့ကဒီဥရောပတို့အမေရိကတို့ရဲ့ဒီဘယ်လိုပြောရမလဲဒီ World Bank တို့ပါတော့အားစားပါတော့သူတို့တွေကသူတို့ရဲ့ control အောက်မှာရှိရတဲ့သူတို့ရဲ့ system ဘယ်လိုသွားလဲ democratic system သွားတာအဲ့လိုမျိုးဆိုသူတို့ကအဲ့လို system ဘက်ကိုပို့ယူတယ်နော်ကိုဘက်ကိုပြန်ဆွဲတာဥပမာကျွန်တော်တို့ဒီတရုတ်ဆိုလို့ရှိရင်ဒါတော့ဒါဒီခြုံပြီးပြောတာပေါ့နော်သူတို့ဆိုလို့ရှိရင်ချီးတယ်ပတ်စံတွေသူတို့ကြောင့်ချီးတာတက်မလားဟိုလိုမျိုး NGO လိုမျိုးဟို free ချပေးရမျိုးမဟုတ်ဘူးဒီ resource တွေကိုသူတက်လာလို့ပြောတယ်တရုတ်ရဲ့လောရဲ့တချို့တော်တော်များများသူချီးရပတ်စံတွေကျွန်တော်နိုင်ငံကိုဆိုလဲတရုတ်ကအများကြီးချီးတယ်အများကြီးချီးပြတဲ့နောက်ပိုင်းမှာဒီနိုင်ငံဒီငကိုတွေကမှအလုံးမလုံးနိုင်ပါဘူးဆိုမှเนาะအရက်နာဆွဲနေပါလေဆိုမှအဲ့ဒါကိုပတ်စံချီးလိုက်တော့အရက်ပိုးနဲ့ပဲကုန်သွားတယ်တက်မလားဒီပတ်စံကိုပြန်မဆက်နိုင်တော့ဟုတ်ပြီမင်းအိမ်ကတိမ့်မယ်ဘာတိမ့်မယ်ညာတိမ့်မယ်ဒီလိုမျိုးနဲ့သူတို့ရဲ့ဈေးကွက် market စနစ်ကိုသူတို့ပြန်ချဲ့သူတို့ပိုင်ပြန်လုပ်တာဒီနိုင်ငံမှာလည်းသူတို့ပိုင်လုပ်မယ်နောက်တစ်နိုင်ငံမှာလည်းသူတို့ပိုင်လုပ်မယ်နော်အဲ့လိုမျိုးပေါ့ဒါပေမဲ့ဒီအနောက်ဥရောပဘက်ကကျတော့သူတို့ရဲ့စနစ်ကျတော့နောက်တစ်မျိုးယူပုံချင်းမတူတာပေါ့အဲ့လိုမျိုးဟိုမှာကျတော့အသေးစနစ်နေနဲ့ချပေးတယ်အဲ့လိုအထာလေးတွေသူတို့အလုပ်လုပ်ကြတာပေါ့တချို့ကျတော့လည်းတကယ်သူတို့ကြောင့်ပဲတက်သွားတဲ့နိုင်ငံတွေရှိတယ်တချို့ကျတော့လည်းသူတို့ပေးလိုက်တဲ့ပတ်စံကိုကောင်းကောင်းသုံးမချနိုင်တော့လုံးဝအောက်ငိုက်ဆိုင်ကြပြီးတော့အခုပါကစ္စတန်ဆိုလို့ရှိရင်လည်းဒီတရုတ်ရဲ့လက်အောက်မှာတော်တော်လေးကိုသူ့ရဲ့စီးပွားရေးစနစ်ကအခြေခံအောင်ပေါ့နော်ဥပမာသူဒီမုံရတိုက်တွေစောက်တယ်လေစိတ်တွေစောက်တယ်စိတ်ကန်းတွေစောက်တယ်တကယ်ဝင်ငွေပြန်ပေးရမယ်လဲဆိုတော့မပေးနိုင်တော့ကျွန်တော်နိုင်ငံမှာဆိုလည်းမြေပေးပလိုက်ရဆိုသူတို့လည်းပေးရတယ်ဟုတ်တယ်အဲ့လိုမျိုးလေမိနစ်တစ်နေ့ရပဲတင်းတစ်ခုကြားလိုက်တယ်စရီလန်ကာမှာလေစိတ်တွေပါစောက်တယ်ပေါ့နော်တရုတ်ကလည်းမျိုး pop တွေပါလေလိုမျိုးဒီသင်္ဘောစိတ်တွေပါအဲ့လိုမျိုးစောက်ပေးပြီးပြန်ပေးနိုင်လို့ဆိုပြီးမြေသိန်းနေဆိုတဲ့သတင်းပေါ့အဲ့လိုမျိုးတွေပေါ့နော်ပြောချင်တာဒါရုံငင်းနဲ့ကြည့်လိုက်မယ်ဆိုရင်ကိုကတာမန်တုံးနေဘာမှမတွေးဘူးဆိုတကယ်ကိုလေးလာတယ်ဆိုဒီဟာလေးတွေကတော်တော်များများနော်သူတို့အထာလေးရှိရဆိုမျက်စိတွေမြင်လာမှာပေါ့နော်အဲ့လိုမျိုးလေးတွေပေါ့โอเคမလေးကျေးဇူးတင်ပါတယ်လို့ဒီနေ့လည်းဆွေးနွေးပြနော်โอเคမလေးထွန်းမြင့်တော့ဘန်နေအကြောင်းပြောကြမယ်ပေါ့နော် World Bank ကမ္ဘာဘဏ်နာမည်ကြီးတယ်နော်ဝေါ်ဘန်ကိုကြတော့သူက1944ဒီဇင်ဘာ29နေ့မှာစာပေချောင်းကြတော့မှာဒါပေမဲ့တော့ဝေါ်ဘန်ပြည်ထောင်ခင်ဘာဖြစ်လဲဆိုတော့သူရဲ့နာမည်အရင်တဲ့ International Bank for Reconciliation ဆို Reconciliation and Development ဆို IBRD ဆိုအရင်သူကစဖွဲ့တယ်စဖွဲ့1944မှာဒါပေမဲ့သူက1960မှာဝေါ်ဘန်ဆိုပြီးလူသိများလာတာပထမမှာသူက IBRD လို့ပဲလူသိများတယ်ဒါပေမဲ့သူက member ပေါင်းတော့180 over ရှိရလို့တော့ရေးထားတယ်ဒါပေမဲ့အတိအကျတော့မသိဘူးမှာပြောပါနေဆက်ပြောသူပြောတာဝေါ်ဘန်ဘယ်လိုဖွဲ့စည်းထားတော့ဝေါ်ဘန်မှာ president တယောက်ရှိမယ်သူအောက်မှာက director 24ယောက်ဒါပေမဲ့သူကအမြဲတမ်းpresident တယောက်နဲ့ director 9ယောက်ကအမြဲတမ်းဘာလို့ဆိုတော့ US ရဲ့နိုင်ငံသားတွေပဲဖြစ်တယ်ဘာလို့လဲဆိုတော့ US နိုင်ငံသူ့ရဲ့ donation value ကတပင်းနိုင်ငံတွေထက်ပိုပြီးတော့များနေတယ်ဒါလို့သူတို့အမြဲတမ်းအဲ့လိုမျိုးdirector 9ယောက်နဲ့ president တယောက်အမြဲတမ်း US နိုင်ငံသားတွေပဲဖြစ်တာများတယ်ပေါ့မှာဒါပေမဲ့အဲ့မှာ IPRD ရဲ့တကယ် main purpose တကယ်ရွေချက်က3မျိုးရှိတယ်မှာတော့ဗာလဲဆိုရင်သူတို့အဖွဲ့ဝင်နိုင်ငံတွေကိုအဖွဲ့နိုင်ငံတွေမှာသူရဲ့ထုတ်လုပ်မှုတိုးတက်ဖို့အတွက်ယင်းနှိမ့်မြုပ်နှံမှုကိုအထောက်အကူပြုတယ်โอเค production ပေါ့နော်ပြီးတော့ဟုတ်
productive purpose ပါမှာ ဟုတ်ပြီ ပြီးတော့နောက်ပြီးတော့ပုပ္ပလိကယင်းနှိမ့်နှံမှုကိုလည်းသူတို့ဥမာအလွယ်တကူပဲလဲယင်းနှိမ့်နှံမှုအလွယ်တကူမရနိုင်တဲ့နိုင်ငံတွေလည်းသူက finance တွေထောက်ပံ့ပြီးတော့ပြီးတော့ပြောမှန်းတော့အကူအညီပေးတယ် ဟုတ်ပြီ ပြီးတော့နောက်တစ်ခါကျတော့အပီပီဆိုင်ရာကုန်သွယ်မှုတွေငွေပေးငွေယူရှင်းတဲ့အနေနဲ့ပတ်သက်ပြီးတော့သူကဟိုအဲ့ဒါတွေကိုလေကာလရှည်အတိုင်းအတာထိသူကတွန်းအားပေးပြီးရင်းနှီးမြှုပ်နှံမှုရအောင်ဆိုပြီးတော့သူရဲ့မန်မာနိုင်ငံတွေဖွံ့ဖြိုးဖို့အတွက်သူကအကူအညီပေးတော့မှာအဲ့ဒီဝါဘာနေပြီးတော့ဗါလို့သူရဲ့စင်းရတဲ့နိုင်ငံလေးတွေကိုသူကငွေချေးဟိုဘာမှတော့ပတ်စံချေးပေးပြီးတော့သူရဲ့ living standard ကိုမြင့်အောင်သူကအကူအညီပေးတယ်ဟယ်လိုကြပြအဲ့ဒါနားထောင်နေဟုတ်ဆက်ပြမယ်ပြီးတော့သူတို့ရဲ့နီးလိုက်တာဘာလို့ဘယ်လိုကြိုးတက်မှုရှိလဲဆိုတော့သူတို့ကဘယ် project တွေမှာအထောက်အကူပြုလဲဆိုရင် agriculture area development တွေ education တွေ family plan တွေအဲ့မှာသူကဘန်တွေကသူအဲ့မြန်မာ country တွေကို finance တွေကိုချေးငှားခြင်းဖြစ်သူကဥစားပြောမှဆိုရင်အကူအညီပေးတော့မှာအဲ့မှာဘာတွေပါမလဲဆိုရင်အခြေခံအဆောက်အဦတွေပြီးတော့road တို့railway တို့ telecommunication power facility တို့ပါဝင်တော့မှာဝေါ်ဘန်မြန်မာနိုင်ငံနဲ့အနေနဲ့ဝေါ်ဘန်နဲ့ဆက်ဆက်လေးမှာတစ်ချက်ဖတ်ကြည့်သေးလားပြောသေးလားမြန်မာနိုင်ငံနဲ့ဆက်ဆက်ပြီးတော့လေသူတို့ဘယ်ဟာလေးအဓိကကူညီပေးနေလဲခုလောဆယ်လေးလောဆယ်သူတို့တွေကတမဆိုရင်ဘာသာမ developing country ဖြစ်တဲ့အတွက်သူတို့တွေကစီးပွားရေးတို့ပညာရေးတို့ကူညီပေးတယ်လို့ထင်အဲ့ဖက်တော့တခြားမဖတ်မိသေးဘူးမှာဟုတ်ပြီဟိုတလောကအဲ့လက်သတင်းပြီးတော့IBRDအဲ့ဒါမနက်ဆက်ပြီးတော့မနက်ဆက်ပြ IBR ဖြစ်လဲ IBRD ကနောက်ပိုင်းမှာကျတော့သူက sister ဟုတ်တယ်လေ international monetary fund နဲ့သူက sister organization ဖြစ်လာတယ်အဲ့ဒီမှာသူကဘာထပ်ပေါင်းလိုက်လဲဆိုတော့ granting loan တွေထပ်ပေါင်းပြီးတော့သူတို့ရဲ့ဘာတွေကိုထပ်ထောက်ပံ့လဲဆိုတော့ဤပညာဆိုင်ရာဝန်ဆောင်မှုတွေကိုသူကထပ်ထောက်ပံ့တယ်အဲ့ဒီအချိန်မှာသူတို့ကဘာလဲဆိုရင်foreign investment တွေကိုထိန်းချုပ်နိုင်တဲ့အတွက်နိုင်ငံအများအပြားပါဝင်လာပြီးတော့ပေါင်လာတဲ့အတွက်အဲ့ဒီမှာသူက MIGA ကသူတို့ရဲ့1998မှာဆိုရင်ဘောဘန်အခွဲတစ်ခုဖြစ်လာတယ်multilateral investment granting agency ဆိုပြီးတော့လေသူရဲ့ဘောဘန်အခွဲတစ်ခုဖြစ်လာတယ်ဟုတ်ပြီပြောကြနေလားမောင်လေးဒါမှမဟုတ်ရပြီအဲ့ဒါပဲလားဟုတ်ကဲ့ပါတော်တော်လေးတော့ဆုံသွားတယ်ပေါ့နော်ပြောရတာအမှန်เนาะအဓိကဒီဝါဘန်ခုနအမှန်ဆိုရင်ဒါလည်းဆိုမြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုရင်ဒါ foreign aid တစ်ခုလိုပဲပြောလို့ရတယ်ပေါ့ဟုတ်တယ်ဟုတ်သူကတော့ဒီ organization မတူတယ်ဆိုပေမဲ့လည်းပေါ့နော်အဓိကသူ့ရဲ့ဟာခုနမောင်လေးတောင်းခံပြောသလိုပဲတောင်းခံပြောသလိုပေါ့နော်ဒီ Europe ကလာတဲ့ဖွဲ့စည်းတစ်ခုဖြစ်တဲ့အတွက်သူ့ရဲ့ဒီနီးကန်စီကန်တွေကသူတို့အတိုင်းပေါ့နော်တိတ်ပြီး localize မရှိကြဘူးပေါ့နော်သူတို့ရဲ့ဒီ problem solving problem တွေကသူတို့မှာလှုပ်တယ်ဆိုပေမဲ့လည်းဆိုမြန်မာနိုင်ငံမှာလှုပ်ချင်မှလုပ်မှာလေအဲ့လိုဆိုတချို့ဟာလေးတွေလည်း problem ရှိတတ်တယ်ပေါ့နော်စိုးကြိုအနေနဲ့ကြည့်မယ်ဆိုမကောင်းကျိုးအနေနဲ့ရှိမယ်ဆိုလည်းရှိပါတယ်ဒါဝင်းလို့တော့လည်းဆင်မြင်နေပေါ့နော်အဲ့လိုမျိုးနေရာနှစ်ဖက်သူတို့အကျိုးရှိလို့သူလုပ်နေကြတာပေါ့နော်မြန်မာနိုင်ငံကလည်းဝဘန်ကိုညီမလို့ယူလို့ဆိုသူကိုယ်တိုင်လည်းအကျိုးရှိလို့ပေါ့နော်ဝဘန်ဘာဖြစ်မြန်မာနိုင်ငံကိုညီပေးလဲဆိုသူတို့ကိုယ်တိုင်လည်းအကျိုးရှိလို့ပေါ့နော်ဝင်းဖြစ်လို့လာရင်သူတို့လုပ်ကြတာပေါ့နော်ဆိုတော့ဟုတ်ပါပြီအားလုံးလည်းကျေးဇူးတင်ပါတယ်လို့ဒီနေ့ဒီဟာလေးသေချာလေးဖတ်ထားလူတွေအားလုံးနော်ဆိုတော့အဲ့လိုတွေနောက်ပတ်ကျရင်မပြောရတဲ့လူတွေနောက်ပတ် exercise ကိုပြောရမယ်နော်မောင်လေးဝေယံတို့ယွန်းတို့နော်โอเคပါနောက်ပတ်မောင်လေးဦးစားပေးပြောရမယ်နော်ဒီပတ်ကသူတို့ပြောရတယ်ဆိုတော့လေဟုတ်ဒီမှာဆို IMF ဆိုလေ World Bank ကဒီမှာဆိုဒီ settlement တွေ netting တွေလည်းသူတို့လုပ်ကြတယ်ပေါ့နော်အခုလည်းလုပ်နေတာအဲ့ဒါနဲ့ပတ်သက်ပြီးဆိုရင်ဒါ IMF ဆိုဒီဟာ settlement တွေလုပ်ကြတာဟာလည်းမျိုးပေါ့နော်သူတို့ member တွေများတာဖြစ်တဲ့အတွက်ပြောရမယ်ဆိုရင်ကွာသူတို့ကဒီကုမြန်မာနိုင်ငံကဒီစင်ကာပူပေးကြရှိတာဒီမလေးရှားပေးကြရှိတာဒီဟိုဟာသူတို့က intermediate ပေါ့နော် middleman ပုံစံမျိုးလုပ်တဲ့ပုံစံမျိုးလေးပေါ့နော်အဲ့ဒီ IMF တို့ World Bank တို့ရတယ်ကြတော့လေဆိုတော့အဲ့ဆိုဘယ်နဲ့ထိပြီးသွားရည်လဲဟိုတနေ့ကလေ LS မနေ့ကနေမကောင်းတာနဲ့ဘယ်နဲ့ထိရောက်သွားလဲအဲ့တော့ဒီဟာလေးပြီးသွားရတယ်ねဒီဟာလေးဒီနှစ်ခုပြီးသွားလဲစဉ်းစားမိရဆိုရင်လည်းဒီ payment sector အကြောင်းပြောကြရတယ်ပေါ့နော်သူတို့ဘယ်လိုလုပ်ကြလဲဗာလဲဒီဖက် market မှာဘယ်လိုလုပ်ကြလဲဆိုတော့ပြောရတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုဒီနေ့တော့လည်းဆိုဒီဟာလေးသွားကြမှာပေါ့နော်ဒီဟာလေးက payment ကို payment နဲ့ funding နဲ့ဘာကွာလဲပေါ့နော်ခုနဒီ funding နဲ့ payment ရဲ့သဘောတရားတော့ဘာတွေလဲဆိုတာကြည့်အောင်ပေါ့နော်ဒီမှာဆိုရင် payment တော့လည်းဆိုနားလေဒီမှာ funding ဆိုတာဘာကိုပြောချင်လဲဆိုတာလေးတစ်ချက်ကြည့်အောင်နော် I want to close out now by talking about the least important part of this lecture, okay, which is the reserve requirement, okay, which you'll read about in Stigum. There's all this discussion of the reserve requirement and the necessity of banks having to make sure
not that they meet the clearing at the end of the day, but there are these 2-week maintenance periods, and you have to have an average quantity of a certain quantity of reserves by the end of that 2-week period. So there's sort of two things you're maximizing. You're making sure that you can meet the clearing today, but that's not so hard. You can always do that by borrowing and lending in the Fed funds market. But you also have to make sure that you're actually holding reserve positions of a certain average amount over this period, and that is sort of gaming and making sure that you're just hitting that target and not over. And this was an attempt. She has an extremely interesting discussion, which is now just of historical interest, I suppose, of the attempt during the monetarist phase of the Fed under Volcker. Monetarists said, we want to make sure that we use these reserve requirements to control the money supply. Okay? If you have to accumulate these reserves, this prevents you from expanding your balance sheet. See this? Okay, these deposits incur required reserves. Okay, and if the Citibank is worried about not having enough reserves, or there aren't enough reserves in the system, the idea is that it limits the expansion of money and also limits the expansion of credit, at least bank credit. Okay, in this way, that was the idea. There had been before what was called lagged reserve accounting. Which meant that banks had to accumulate reserves that were sufficient to be a certain proportion of the deposits that they had 2 weeks ago. Okay, so you could make this loan without the reserves needed to back it. Everything's fine, and then 2 weeks later, you got to find the reserves. Well, clearly, in that environment, the Fed has to supply the reserves. Okay, because otherwise somebody's not going to meet the reserve requirement. It's not going to all add up. These deposits are already there. They've already been created 2 weeks ago. Okay, so the Fed has to provide the reserves. It can provide using this sort of mechanism here. Okay, and the monetarists were concerned about that. They said the Fed isn't really controlling the money supply. It's really just the demand is expanding, and the Fed is just expanding to meet that. So we want to have more discipline. Okay. It's all about discipline versus elasticity, and the way we're going to achieve that is with contemporaneous reserve accounting. Okay. By saying the amount of reserves you have to hold during this 2-week period has to do with the average deposit accounts you've had during the same 2-week period. Okay. So you can imagine this is a little tougher to hit this thing because the quantity of deposits is fluctuating around, the quantity of reserves is fluctuating around. It led to a lot of chaos in the Fed funds market, actually, and so they abandoned it. Okay, but it was tried for a while. It was tried. The important thing to understand about this, sort of intellectually, is this was an attempt to create some discipline in a system that people felt had run out of control. You know, this was the period of double-digit inflation, and the thought was, maybe we can use contemporaneous reserve accounting to put some control on this system. Okay, turned out it didn't really work. She's pretty clear about that. Okay, there's still arguments among academics about this, but it hasn't been tried. It hasn't been tried again, and now, you know, this is all a dead letter because there's so many reserves, okay, that there's just the notion that you have to hold a certain amount of reserves against your deposits. You know, there's trillions of reserves. It's not a problem. It's not a problem. But the Fed funds market still exists, and it exists for these payment purposes, to satisfy the payment purposes at the end of the day. The question is, don't I think that the reserve requirement is going to become relevant again at some future date after we're out of this crisis? And I guess I have two answers to that. There was more to the question than that, but that was the essence of it. First of all, we're in the crisis, and it's going to take a while. There's $1 trillion worth of excess reserves out there. That's not going to go away in a minute. But that wasn't your question. So look through that. The deeper question is, was the reserve requirement ever kind of important? Okay, and I think this is an important question, and one that we're going to be grappling with in this course. You know, does the quantity of reserves in any significant way restrict
the expansion of credit or the expansion of money. Because what we're going to see is that there's a parallel banking system, the shadow banking system, which can create pretty close substitutes for all this stuff and credit, okay, that doesn't face any reserve requirement, that doesn't face any capital requirements, that can be offshore, can be anywhere in the world, okay, and marginal credit can flow through that. So there's an institutional example where it's not clear that even if reserve requirements bind for banks, does that mean that that controls credit or controls the money supply? I mean, you can crank up binding on banks. That's where we started, right, with this article here, that European capital requirements are trying to make banks safer. And so what it's doing is making sure that banks are not a source of credit, okay, in Europe. That doesn't mean there's no source of credit in Europe. It just means that it's not going to be banks. It's going to be something else, okay? So I think in general that's true about monetary systems, that if you put restrictions on one thing, you can control that one thing. But is that the thing, does that do anything to the larger economy? Or is it just like, you know, a balloon, you punch it here and it blows out there. This is a real question, it's a real debate. I tend to be, you can probably hear, on the side of people who say that mostly these are ineffective constraints. The reserve constraint is an ineffective constraint in modern financial markets. It probably wasn't in 1950 when it was invented and when all the textbooks were written, okay, because there weren't any alternatives and you could really control things pretty tightly with that. I think it's just not really true anymore, as a matter of fact, about the world. That doesn't mean that there's nothing you can do. That doesn't mean that there's no way to control. It's just that's not a very effective measure. လက်စမှာသူပြောတာတော်တော်များလေးကအဲဆိုအုံနောက်နဲ့မမိတဲ့အရာလေးတွေပေါ့နော်ဒါပေမဲ့သူကပြောချင်သွားတဲ့ဟာတွေတော့အဲစနေတော့မမိတယ်ပေါ့နော်သူကအဓိကဒီမှာလေးဆိုရင်သူပြောရတဲ့ဟာတွေကပြန်ဟဲ့လေမောင်လေးနှစ်ယောက်ကြားစားအောင်သူတို့ကြည့်နေဆိုတော့လေဟုတ်ကဲ့ပါโอเคဒီမှာဆိုရင်အဓိကသူပြောသွားတဲ့ထဲမှာပေါ့နော်အဲလက်သတိထားမိတာသူတို့ရေအရင်တော့အဲလက်ဆိုတော့ဒီmonetary system of the US reading session ဖတ်တော့ဆိုရင်တော့ပေါ့နော်သူတို့ method တစ်ခု try နေ estimate ဝါတခုကတော့ဖြည့်ရှင်းသွားတယ်နောက်တစ်ခုပြန်ဖြစ်တယ်အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးဒီမှာဆိုရင် तू ကအရင်တော့ဆိုရင်ဒီမှာဆိုရင် तू ကအဓိကလှုပ်ချင်တာက reserve တွေကအရန် exceed ဖြစ်နေတယ်ပေါ့နော် value တွေအရန်များနေကွာအရန် elastic ဖြစ်နေတယ်ပေါ့နော်အဲ့လိုဆိုတော့သူတို့လည်းပေါ့ကို control လုပ်မဲ့ method လေးများရမလားဆိုပြီးသူ try ကြည့်တဲ့ method တစ်ခုသူပြောပြတယ်ပေါ့နော်ဒီမှာ content ပါဆိုတာပဲအခြေပဲပေါ့နော်ဒါပေမဲ့အဲ့ method ကလည်းလုံးဝဖြစ်သွားဘူးပေါ့နော်လို့ဆိုတော့လေဒီဟာလုံးဝ dead letter ဆိုတော့ဒါကမလုံးတော့တဲ့ဟာမျိုးဖြစ်သွားတယ်ဆိုတော့ပေါ့နော်ဒီမှာ contemporary research ဒီနေ့ research တွေကလည်းအများများတယ်ပေါ့နော်နောက်တော့ Alex ဒီမှာပြောတာလည်းသတိထားမိပါပါတယ်ဆိုတော့ကွာမနေ့က constraint လောက်တာ result ratio အမှန်ဆို constraint တစ်ခုပဲပေါ့နော် discipline တစ်ခုပဲပေါ့ဒါပေမဲ့ဖြစ်ချင်တော့ဒီ discipline ကတော့ तू ကတော့ဟုတ်ပြီဒီနေရာမှာတော့ discipline လုပ်လိုက်ပါရဲ့ဒါပေမဲ့နောက်တစ်နေရာမှာ तू ကတနေရာလို့တဲ့ဟာလူတွေကဒီနည်းမရတယ်နောက်တစ်နည်းလို့မဲ့လူတွေရှိကောင်းရှိမယ်ပေါ့နော်လို့ဆိုတော့ဘောလုံးလို့ဒီမှာတစ်ခု punch ထုတ်လိုက်တဲ့သဘောလေးပေါ့နော်ဟုတ်တယ် तू ကဒီမှာတော့မရှိတော့ဒါပေမဲ့နောက်တစ်နေရာမှာ तू ပေါက်နေသွားလိုက်တာပဲဖြစ်ပျောက်သွားတာမျိုးမဟုတ်ပေါ့နော်အဲ့ဒါလေးက तू ပြောချင်တာဒီမှာဆိုရင် problem ကြီးကမပျောက်သွားဘူးအဲ့ဒါလည်းရှိနေတယ်အခုဒီနေရာလေးမှာမရှိတော့တာပဲရှိတခြားနေရာရောက်သွားတယ်အဲ့ပုံစံမျိုးလေးပေါ့နော် तू ပြောချင်တာဒီ result ratio requirement ကအမှန်ဆိုသူ့ရဲ့အဓိက intention က money supply ကို reconstrain လုပ်သေးချင်တာလူတွေတော်တော်များပတ်စံကို credit ကိုအရင် expand မလုပ်အောင်လုပ်သေးချင်တဲ့သဘောပေါ့နော်ဒါပေမဲ့ဖြစ်ချင်တာ result တွေကအရင်ပေါ်နေပြီ control လုပ်တဲ့ဟာတွေကပေါ်နေပိုအောင်ဆိုးသွားတဲ့သဘောလေးကိုပြောချင်တာပေါ့ဒါပေမဲ့ तू က registration ကလည်းအလုံးမဖြစ်ဘူးဖြစ်နေတဲ့ပုံစံမျိုးလေးကို तू ပြောတဲ့ပုံစံမျိုးပေါ့အခုဒီဟာကိုသင်ရဆိုတာ financial crisis ဖြစ်တဲ့ပုံစံမျိုး2017လာမှမသိ2019နဲ့ဒီချိန်မှာအခုဒီမှာဆိုလေတော်များတစ်မျိုးစီ try နေကြတာပေါ့နော် result requirement တွေကလည်းအလောက်ကြီးတယ်လို့မဖြစ်ဘူးဖြစ်နေတယ်ဆိုတော့ဘယ်လိုများလုပ်မလဲ share လို့မှငင်းအကြောင်းလည်းသူပြောသွားတယ်ပေါ့နော် share လို့မှကိုနဲ့ပတ်သက်ပြီးလို့နောက်ပိုင်းကျရင်အသေးစိတ်ပြန်သိရမယ်ပေါ့နော်အခုက share လို့မှသင်ဆိုတာဘာလဲဆိုတာနာမည်လေးပဲကြားနားထောင်ထားတယ်ပေါ့နော်ဟုတ်ပါပြီဒီနေ့မှတော့လည်းဆိုမေးကြရှိတာနည်းနည်းပေါ့နော်နည်းတော့တချို့ concept လေးတွေအဲ့ဒါဆိုနေတေချာလေးသေးသေးညင်တာထင်တာတော့မရှိဘူးလို့ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့သူပြောတဲ့ဟာလေးတော်များတယ်အဲ့ဒါဆိုတော့ banking background မဟုတ်တာဖြစ်တယ်တချို့ဟာလေးတစ်မျိုးလေးပြင်မှလို့မြင်တယ်ဒါပေမဲ့သူပြောတဲ့အကြမ်းမြင်အဲ့ဒါဆိုပြန်ပြီး summarize လုပ်ရမယ်ဆိုရင်သူကတခု policy တစ်ခုမဟုတ်တစ်ခုပြီး try တာပဲဒါပေမဲ့အရင်အလုံးမဖြစ်သွားဘူးပေါ့နော်ဒီပုံစံမျိုးလေးလည်းမြင်နေတယ်ပေါ့နော်ပြောကြည့်ပါဦးတယောက်ခုန mic ဖွင့်တာကြားတယ်ပေါ့နော်နည်းနည်းတယောက်တော့ discuss လုပ်ချင်တာဒီဟာလေးနဲ့ပတ်သက်ပြီးတော့လေအမြင်လေးပေါ့နော်အဲ့ဒါခုနရုံဖွင့်အောင်းနေပါလေဘာအစမပြေဖြစ်သွားတာရုံနားမနေလိုက်တာဘာလို့အစမသူကပြောနေတာကွာအမှန်ဆိုရင် तू ကသူခုဒီမှာဆိုရင် visa ratio ရဲ့အဓိက constraint သူလုပ်ချင်တာက money supply ကို credit ကို expand အရင်မလုပ်သေးချင်တာဟုတ်တယ်ဟုတ်
အဲ့ထီနာလေဟုတ်အဲ့လို့ဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့အခုက reset တွေကလည်းအရန်ညားနေတော့ तू constraint လုပ်ရမယ့်ဟာကို तू constraint မလုပ်ပေးတဲ့အပြင်ပေါ့နော် तू က okay credit ကို expand လုပ်ချင်တယ် तू ကသူ့ဖက်ကသူ့ balance sheet သွားပြီး expand လုပ်လိုက်တယ်အဲ့လို့ဆိုတော့ကွာဒီ market က demand လုပ်တဲ့အတိုင်း तू က expand လုပ်နေတယ်ဆိုတော့ကွာပြောနေတာ reset ကဘာမှ reset က flow through ဖြစ်နေတယ်ပေါ့နော် reset လိုချင်တယ်သူများဖက်မှာသွားပြီးတော့ဝယ်လိုက်လို့ရတယ်သွားဝယ်လိုက်တော့မဟုတ်သွား borrow လုပ်လို့ရတယ်ပုံစံမျိုးဖြစ်နေတော့ဆိုတော့ကွာတကယ်သူ့ရဲ့ intention လောက်လာတယ် तू က credit ကအရင် expansion မလုပ်ရဘူးဆိုတဲ့ဟာကိုမဖြစ်လာတော့ဘဲနဲ့ပေါ့နော် तू က market demand ဆိုတိုင်း तू ကပြန်သူ့ balance sheet ကို तू expand လုပ်ပြီးသားဖြစ်တဲ့အတွက်တကယ် problem မှာ solve သွားအောင်ဆိုတဲ့ဘောကို तू ပြောချင်တာဒီမှာ reserve ratio ကတကယ် तू constraint လုပ်ချင်တယ်ပေါ့နော် discipline ကို introduce လုပ်ရမယ့်ဟာကိုအဲ့လိုမလုပ်ဘဲနဲ့ तू ကိုယ်တိုင်က elasticity ကိုလုံးဝ introduce လုပ်ပေးနေတာတကယ် real problem မ solve ဖြစ်သွားဘူးဆိုပြီးပြောချင်တာပိုရှုပ်သွားတာမျိုး real problem ပါလေ real problem ဆိုတာကွာတကယ် real problem လဲဆိုတော့ solve ချင်တာပါလဲဆိုတော့ money supply ကို control လုပ်ချင်တာဟုတ်တယ်ဟုတ်အခုလို့ဆိုဘာပြဿနာတက်နေလဲဆိုတော့ credit ကဘဏ်က expand လုပ်ချင်တယ်လို့ expand လုပ်နေတာသိလားဟိုတနေ့တော့လည်းဆိုပြောပါရောလားဒီ expansion နဲ့ပတ်သက်ပြီးတော့ဒီ credit expansion နဲ့ပတ်သက်ပြီးပြောတာမှတ်မိလားသူကဘဏ်ကလည်းနေ့ငါရုံနေဆိုသူ expand လုပ်ချင်တယ်လို့သူက research ratio ကမှဆိုအဲ့လိုမျိုး expand မလုပ်အောင် limit လုပ်ပေးရမယ်ဟာမှဆိုအဲ့ problem ဖြစ်နေတာပေါ့နော်အဲ့ credit expansion ကအရင် credit ကအရင် expansion ဖြစ်နေတာတို့လုံးဝအဲ့လိုမျိုးreserve ratio အရင်များနေတဲ့ problem ဘယ်လိုလုပ်ကြမလဲပေါ့နော် reserve ratio တွေနည်းအောင်ဘယ်လိုအဲ့ဒီပုံစံမျိုးလေးပေါ့နော်အရင်ပေါ်နေတဲ့ဟာကိုဘယ်လိုမျိုးငါအခုလို့ဆိုအရင် elasticity အရင်ဖြစ်နေပေါ့နော်အရင်နာဖြစ်လက်စံဖြစ်နေပုံစံမျိုးအရင်ပြနေတာဒီက rubber band အရင်ပြော့နေတဲ့ပုံစံမျိုးကွာဟိုလိုဆွဲလဲပါသွားလိုက်ဒီဆွဲလဲပါသွားလိုက်အဲ့လိုဖြစ်နေပေါ့နော်အဲ့လိုမျိုးမဖြစ်စေချင်မဲနဲ့သူက constraint တစ်ခုထားတင်တာကွာ okay brand ဆွဲလို့မရဘယ်လိုလုပ်မှဘယ်လိုဖြစ်ရမလဲပုံစံမျိုးအဲ့လိုမျိုးဖြစ်နေဘူးဆိုတဲ့အကြောင်းဆိုပြောပြနေတာသူတို့ intern လို့အရင်တော့သူတို့ကဒီဟာကိုသူတို့ introduce လုပ်တော့ရပါတော့ research ratio တွေပါလို့ introduce လုပ်တော့ကြတော့1950ဆိုတော်တော်လေးဟောင်းနေပြီကွာတော်တော်လေးကြာနေပြီအဲ့တော့အမှန်တယ်ကွာအလုပ်ဖြစ်တယ်ဒါပေမဲ့အဲ့တော့အလုပ်ဖြစ်တယ်မှតែအခုကြာရင်လုံးဖြစ်ချင်မှဖြစ်မှာလေနေရာမလူတော့အချိန်မလူတော့ချင်းနေခါမလူတော့လေအဲ့လိုဆိုတော့အဲ့ဒါကြီးပဲအခု73နေတော့အဲ့ဒါကြီးပေါ့နော်ဒီ problem တွေကအဲ့ဒါကိုပြောချင်တာဒီစီလည်းမြင်လားပို့ချုပ်သွားလားကျတော့ပြောတာပဲမြင်နေမှာရလာတယ်လို့နည်းနည်းပြီးပြန်ချဖတ်ကြည့် research ratio ကဘာကိုလုပ်ချင်လဲဆိုတဲ့ဟာလေးဒီက research ratio requirement ရဲ့ function ကဘာလဲအခုကသူကဘယ်လိုဖြစ်သွားလဲဆိုတော့သူကပြောချင်တာကသူကအဓိက function ကိုသူမလုပ်ပေးဘဲနဲ့ပေါ့နော်ဖက်ကဖက်ရဲ့အဓိကတာဝန်ကသူက market ကိုသိချလေး policy ထားရမယ်ဒီသူတွေဘန်တွေကလို့ expand ကောင်းကမ်းဖြစ်အောင်လုပ်ရမယ်ကိုကသူက market demand တာသူဘန်တွေလိုက်ကင်ရတယ်သူကိုယ်တိုင်ဘာမှလုပ်လို့မရဖြစ်သွားတဲ့ပုံစံမျိုးလေးပေါ့နော်ဆိုတော့ဒီ private sector ကလည်း banking sector အရင် dependent ဖြစ်နေတယ်သူက banking sector တစ်ခုဖြစ်ပြီဆိုတာနဲ့ private sector ကိုထိမှာလေသူက economy ကိုထိမှာလို့ဆိုဟုတ်တယ်ဟုတ်အဲ့လိုဆိုတော့သူကလည်းဒီ banking sector ကိုဝင်ကဲတဲ့ပုံစံမျိုးပေါက်နေတယ်သူကများလည်းအဲ့လိုမျိုးဖြစ်နေတယ်ပေါ့နော်အဲ့လိုပုံစံမျိုးပြောချင်တာသူကrule တွေကို introduce လုပ်ပြီးတော့ constraint လုပ်ရမယ့်ဟာအဲ့လိုမလုပ်ဘဲနဲ့သူကလည်းသူတို့ပြင်တာဒီစီးပွားရေးကိုကဲမယ်ပြင်တာကွာဒီတစ်ခုလုပ်လိုက်ရင်ဟိုတစ်ခုကပြန်ပြင်ရမလို့ဖြစ်နေတော့အဲ့လိုမျိုးတွေသူကပြင်တာအဲ့လိုဖြစ်နေတဲ့ပုံစံမျိုးလေးပြောချင်တာမျက်စိနဲ့မြင်လားတရားတော့ဒီကမြန်မာလိုတရားကောင်းကောင်းပြန်ရှင်းပြတတ်လား Alex ပြောချင်တဲ့ဟာကိုလေတရားတော့နားလေွာလားနားလေလို့တရားတော့လုပ်ပါအောင်တရားတော့နားလေွာလား Alex ပြောချင်တာတဲဝင်နားမလဲလားဟုတ်နားမလဲဘူး very good okay Alex ပြန်ပြရအောင်ခင်ဗျားတို့တရားနားမလဲဆိုတော့ရှိအခုပြင်ပြမယ်နော် okay let's see အဓိကသူဒီမှာပြောချင်တဲ့သဘောကဒီ fact and research ratio ကဘာဖြစ်လို့အရေးပါတယ်ဆိုတဲ့အကြောင်းသူကတစ်ချက်ပြောတယ်ပေါ့နော်မောင်လေးတို့ဘာလို့အရေးပါတယ်လို့ထင်လဲ research ratio ဘာဖြစ်လို့ကို research ratio ဘာလို့နားဘယ်လိုနားလိုက်လဲဒီတည်းမှာနားမလို့တော့ဘာ research လို့လည်းနားမလို့ okay အဲ့ဆိုရင်နောက်ပတ် research ratio ဆိုဟိုလေဘယ်လိုဘန်ထဲမှာပြန်ပြီးတော့မှတင်လာ deposit တွေကနေမှလုံပြန်ချီးပြတဲ့အချိန်မှာ channel ဟာ research ratio လားဟုတ်ပြီအဲ့လိုဆိုတော့အဲ့လိုဆိုမနက်ဖြန်နောက်မနက်ဖြန်နောက်ပတ်ကို research ratio ကိုတယောက်လုပ်ရပါမယ် research ratio ကဘာဖြစ်လို့ introduce လုပ်တာလဲပေါ့နော်ဘာဖြစ်လို့ research ratio ကဘာသူ့ရဲ့ function ကဘာလဲ assessment ban တွေကဒီစပါရဘာဖြစ်လို့ research ratio ကိုသူက ban တွေကိုလောက်ခံနေအခုငါ research ratio နေဘယ်လောက်ထားရမလဲမြန်မာနိုင်ငံမှာဆိုလဲဘယ်လောက် ratio ဆိုပြီးရှိတယ်ပေါ့နော်အဲ့လိုဆိုတော့ဘာကြောင့်အဲ့ဒီဟာကိုထားလဲဆိုတဲ့ဟာကိုတယောက်ဘယ်သူ volunteer လုပ်နေလဲတော့ရှာပြီးတော့ class ကိုရှင်းပြမယ်အဲ့ဒါနည်းနည်းကြည့်ရဖြစ်တယ်တော့နည်းနည်းချိန်ကောင်းဖြစ်တဲ့အတွက်အဲ့ဒီနားလဲတော်တော်လေး banking sector တော်တော်လေးနားလဲအောင်ပါနော်ဘယ်သူ volunteer လုပ်ချင်လဲယွန်းရယ်မောင်လေးဝေရယ်နေရာတယောက်ရွေးပါတယောက်နဲ့မပြရသေးဘူးကျွန်တော်โอเคကျွန်တော်ယူမယ်နော်ကျွန်တော်ယူမယ်ဆိုရင်မီယွန်းနဲ့နောက်တရားနဲ့နောက်တစ်ခုနော် research ratio အကြောင်းဖတ်တာနော်ဟုတ်ပြီနောက်တစ်ခုကလည်းဘာပြောချင်လေးလဲ research ratio အကြောင်းပါမယ်နောက်တစ်ခုက okay ဒီ lesson နဲ့ research ratio ကြတာနောက်တစ်ခုကဒီ broker နဲ့ data အကြောင်းနားထောင်တာအဲ့နှစ်ခုနားထောင်ပြီးသွားရင်အဲ့နှစ်ခုတယောက်ကပေါ့နော်ဘယ်ဟာ LS ကိုနောက်ပိုင်းကျရင်ဒီနောက်ပတ်ကျရင်ဒီနှစ်ခုနဲ့ပတ်သက်တဲ့ဟာလေး example လေးကိုပြရမယ်ဒီကတော့နားထောင်ရအောင်လို့ဆိုလက်မှာနောက်တစ်ခုပါရေးဒါလေးမှာအခုလည်းဒီဟာရင်နားထောင်ကြအောင်ပြီးတော့မှရှင်းရအောင်နည်းနည်းနော်
ထမတစ်ခုကဒီ reserve ratio ရဲ့သူ့ရဲ့ function ရဲ့ဘာကြောင့် banking sector မှာရေးပါတယ်ဆိုတာလေထမဘယ်နဲ့ဘာကြောင့်လောက်တာလဲဘာလဲ reserve ratio requirement ကိုလောက်ထားလဲဆိုတဲ့ဟာလေးကိုတယောက်သိချာလေးချဖတ်တာပေါ့နော်မောင်လေးကိုရန်ချဖတ်တာပဲပြောရဆိုတော့ okay ဟုတ်ပြီ broker နဲ့ dealer နဲ့ပြုံးနဲ့ကြည့်လိုက်တော့နှလုံးအတူတူဖြစ်တယ်ပေါ့နော်မဆိုရင်ဒါမတူပါဘာကွာလဲကြည့်အောင် What I want to distinguish right now is the difference between brokers and dealers. So, okay. Brokers. In a way, that's what I was showing sort of here, back here. I was showing that Bank A and Bank B were directly interacting with each other. They found each other, but somebody might have helped them find each other, and that might have been a broker. A broker, just like the broker for a house, okay? When you buy a house, does a broker buy the house from the seller and then sell it to you? No, they do not. They just put you together and they let you do business and they take a fee for it. That's what a broker is. Okay? So there's maybe a broker doing this business between Bank A and Bank B because there's certainly no other bank that is setting up this loan. These loans exist on the balance sheet of B, they exist on the balance sheet of A, not on the balance sheet of some intermediary like we have over here. Over here, we have HSBC operating as a dealer, okay? That the loans, the Fed funds loans, exist this here and here, okay? Chase and Citibank may not even be aware, probably are not even aware, that they are lending and borrowing from each other. They know about HSBC, who's in the middle here, okay, acting as the intermediary, acting as the dealer to make markets. This is the source of liquidity in these markets, and so it's kind of an important thing for a money banking class, and we'll be talking lots more about it. ဟုတ်ပြီတယောက်လာဒီဟာလေးဘယ်သူ answer ဖြစ်ချင်လဲပေါ့နော်တယောက်လာဘယ်လိုနားလဲပါလဲဖြစ်ပဲဟာအမှန်တင်တယ် dealers make market whereas broker do not daily activities expand the balance sheet of the dealer one broker does not ဒီဟာ not different နော် not ဒါ different ဟုတ် not different ပြ no မိပါနဲ့ broker match potential buyer and seller charge a fee for their service whereas the dealer doesn't take a position themselves and bridge between the segment of the market. They are enable transaction to make one broker done. Okay, which one is the wrong one? Who wanna volunteer this one? Who wanna volunteer? Okay, I'm a volunteer myself. This is the one, wow. Happy broker go မြန်မာလိုဘာသာပြန်ပေးပါတယောက်လောက်ဘာဖြစ်လို့လဲဆိုတော့အိမ်ဝယ်အိမ်ရောင်းဝယ်တော့သူသူ example လေးပေးတာပြီးတော့ဘယ်သူလို့ထင်တယ် broker ကလေမင်းရောသိတဲ့နော်ပွဲစားလားအေးလေအပါလုံးနေလို့ပွဲစားဘာလို့လဲပါအရင်တော့ပွဲစားဆိုတာကွာ तू ကပြောနေတာဒီညမှာဆိုရင်ပွဲစားတွေမျိုးအိမ်ချမ်းမြေရောင်းဝယ်ရေးဆိုရင်ဆိုတော့တည့်တဲ့အတိုင်းပေါ့နော် तू ကနေရောင်းမယ်နေဘယ်လောက်သိနေရောင်းမလဲငါတမဝယ်လူချပေးမယ် तू ကပြောနေတာ middleman လုပ်ပေးတယ်ပေါ့နော်နေကဘုံနဲ့ရောင်းဝယ်ကြငါ percentage ဘယ်လောက်ပေးနှုန်းရရောင်းဖြစ်သွားရင်လုပ်ငန်းဖြစ်သွားရင်အဲ့ဒီပုံစံမျိုးလေးပေါ့နော်အဲ့ dealer ဆိုတာတွေရှင်းပါအဲ့ဒီ broker ကိုရှင်းကြလားနော်လို့ဟုတ်ပြီ dealer ပါလေမရှင်းဘူးလားရှင်းတယ်ပါအော်ရှင်းတယ် okay dealer တယောက်လောက်အဲ့ဒါပေးချင်တယ်ဘယ်သူပေးချင်လဲ dealer နဲ့ပတ်သက်အဲ့ဒါဘယ်သူပေးချင်လဲတယောက်လောက်ညီမထဲမှာမြင်တာရှိရဲ့အဲ့ဒါပဲတစ်ခုလောက်လုပ်ပါအောင်dealer ဒီလုံးဝနော်နီးပတ်ဝင်ကြီးမှာပါရှိတယ်ခုံလေဘာ drug dealer အဲ့ဘက်တွေမှာသွားတယ်ခင်ဗျားတွေလုံးဝလေလုံးဝ dirty mindset တယ်အဲ့လိုမသွားအဲ့ဘက်တွေမှာသွားနေကိုနားပတ်ဝင်ကြီးကို daily life ပတ်ဝင်ကြီးမှာစဉ်းစားတတ်မှာလုံးဝနော်မကုန်းတွေလောက်တာလေပစ္စည်းဆိုင်တာမဟုတ်လားလဲလောက်တာအေးလေအဲ့ဒါအကုန်လုံးလုံးတာပဲလေကို miss ဘေးနာကိုအိမ်ဘေးနာလေးမှာမြင်တာပါရှိတယ်တခုလားဒီအရောင်းဝယ်လို့ရှိတယ်တိတ်မွားလေးပြောကို daily တွေမှာမြင်တဲ့ဟာတွေတခုလောက်လုပ်ပါအောင်စီးပွားရေးလုပ်ငန်းတွေဟိုကို miss တွေမှာတိတ်မွားလေးမြင်တဲ့ဟာလေးပါရှိတယ်ဒီလာနဲ့ပတ်သက်ပြီးတော့အိမ်ချုပ်တာဟုတ်ပါပဲအဲ့ဒါပဲပေးမယ်မျက်စိရဲ့မြင်အောင်ပြောရမယ်ဆိုရင်ဖုန်းဟောင်းဝယ်ပြီးတော့ဖုန်းဟောင်းကိုပြန်ပြင်ပြီးရောင်းလိုက်လို့မျက်စိရဲ့မြင်တာ
ဖုန်းဆိုင်နေမရှိတယ်ညာစကန်ဟန်ဖုန်းလေးပြန်ရအောင်ဝယ်တဲ့ဆိုင်လေးမြင်လားတို့ရအမှဆိုဒေလာပဲပြောချင်တာကွာသူတို့ကမောင်လေးဖုန်းကိုသူတို့ကိုယ်တိုင်ဝယ်လိုက်တယ်ဟုတ်တယ်ဟုတ်မောင်လေးကဒီဟာကိုဝယ်ချင်တယ်ဆိုပြီးလက်စိတ်ကွာအဲ့ဒါဖုန်းရောင်းချင်တယ်โอเคထောင်ခါဖုန်းဝယ်ချင်တယ်ဒါပေမဲ့အဲ့ဒါထောင်ခါနဲ့တိချင်မှတိမှာဟုတ်တယ်ဟုတ်အဲ့ဒါကစကန်ဟန်ဆိုင်သွားပြီးသူစကန်ဟန်ဖုန်းဝယ်သူသွားရောင်းလိုက်တယ်ဆိုင်ကိုသွားရောင်းလိုက်တယ်ဟုတ်တယ်ဟုတ်ထောင်ခါနဲ့စကန်ဟန်ဖုန်းရောင်းတဲ့ဆိုင်ကိုသွားဝယ်လိုက်တယ်ပြောချင်တာဒီလားဆိုရင် तू ကအဲ့ဒါဆိုဒီ end to end တိစရာမလိုဟုတ်တယ်ဟုတ်သူကိုယ်တိုင်ဒီ middleman အလုပ်လုပ်ပါပဲဒီ middle ကသူကိုယ်တိုင်ကသူ LS phone ဝယ်လိုက်တယ်တိတ်နဲ့ဝယ်လိုက်တယ်သူကိုယ်တိုင်ဝယ်လိုက်တယ်သူကိုယ်တိုင်ဝယ်တာနော်သူ balance sheet တွေမှာသူကိုယ်တိုင်ဝယ်လိုက်တယ်မောင်လေးထန်ခက်လာဝယ်တော့လေသူပြန်ရောင်းတယ်တိတ်2000နဲ့ပြန်ရောင်းတယ်သူ balance sheet မှာသူပြန်ရောင်းတယ်သူကိုယ်တိုင် actively participate လုပ်နေတာနော်သူကိုယ်တိုင်ကသူမှဆိုရင်သူကဘာပြောချင်လဲဆိုတော့ taking a position ကိုပြောချင်တာ different က take a position ဟုတ်ပြီလားအဲ့ဒါဆိုတာပတ်စံလေးပြီးဒေါ်လာ money changer လဲဒါဒေလာလို့ပြောလို့ရတယ်ဆိုတော့သူတို့က short ဝယ်တယ်ပို့ရောင်းမေးတယ်ဒေလာပေါ့နော်ဒါပြောနေတာသူတို့ဒေလာတွေကတော်တော်များဆိုဒါ market maker လို့ခေါ်တယ်ပေါ့နော်သူတို့ဘာလို့ခေါ် broker တွေက market maker မဟုတ်နော် okay broker တွေကသူတို့က market maker ဟုတ်မဟုတ်လဲဆိုမသိကြသေးဘူးဒါပေမဲ့ပြန်ကြည့်အောင်ဒါပေမဲ့သူအဓိကကဘာလဲဆိုတော့ဒီကသူတို့ different နော်သူတို့ရဲ့ expert balance ကို expansion လောက်တာနဲ့ဒီမလောက်တာလဲကွာတယ်ပေါ့နော်ကိုယ်က actively participate မလုပ်တာနဲ့လောက်တာလဲကွာအခုလက်စပွဲစားရဆိုရင်ကြည့်တာသူတို့လည်းဝယ်ကြဒီအုံသူတို့ဝယ်တာမဟုတ်ဟုတ်တယ်ဟုတ်သူတို့ကဒီအုံသူတို့10သိန်းနဲ့ပြေးပြီးဝယ်ပြီးတော့နောက်တစ်ယောက်ကိုသိန်းနဲ့10နဲ့ပြန်အဲ့လိုမျိုးလုပ်တာမဟုတ်ဘူးသူတို့က okayဒီမှာရောဒီမှာရောင်းချင်တယ်လူကဒီလောက်ရောင်းချင်တယ်ဝယ်ချင်တယ်လူကဒီလောက်ပေးချင်တယ်တို့နှစ်ယောက်တိုင်မြင်ကြငါတို့နှစ်ယောက်ခေါ်လာပေးမယ်ဟုတ်တယ်ဟုတ်သူတို့ကိုယ်တိုင်ကဘာမှ actively participate လုပ်တာမဟုတ်သူတို့ကလုံးဝ interface ပုံစံမျိုးတွေတို့နှစ်ယောက်လောက်ကြတဲ့ပုံစံမျိုးတွေဟုတ်တယ်ဟုတ်ဖုန်းစကန်ဟောင်းရောင်းဝယ်တဲ့ဟာကိုတော့ကြည့်လိုက်မယ်ဆိုရင်သူကိုယ်တိုင်အဲ့ဖုန်းသူ့ပတ်စံသူဝယ်လိုက်ရတယ်ပြီးတော့မှမောင်တို့ပြန်ရောင်းလိုက်ရတယ်ဟုတ်တယ်သူက actively သူ့ရဲ့ balance sheet ကို expand လုပ်နေတယ်သူ့ဆိုင်နဲ့ပတ်သက်တာသူပွားလုပ်နေရတယ်ဒီစက်မြင်လာရင်ခုလေ broker နဲ့ dealer different မြင်လာလားမြင်ရကြပါလားခင်ဗျာဟုတ်ဟုတ်မှာဒီနေ့လည်းမလားအဲ့ဒါလည်းအရင်ရေးကြည့်ရနော်အဲ့ဒါလည်းအရင် confuse ဖြစ်တယ်ကြာရင်တော့လေဂျုံနေဆိုတော့က broker dealer ဒီဟာလေးတွေကဂျုံနေကြည့်ရင်ကွာနော်စီးပွားရေးသမားမဟုတ်လေလို့ဆိုရင်မသိဘူးကိုကဂျုံကနေတကယ်ပဲချိန်မှာသိနေဆိုရင်သိရမလား foreign exchange မှာကိုက broker လုပ်မယ် who is the brokerage firm ဆိုတာရှိရောအခုအဲ့ဒါဆိုနောက်ပိုင်းထားရင် foreign exchange market တွေရောက်သွားတဲ့အခါမျိုးကြာရင် brokerage firm တွေဆိုတာရှိရပေါ့နော်တို့တွေကဘာလုပ်ပေးနေလဲသူတွေက fee ယူပြီးတော့ကိုယ်အဲ့လိုမျိုးလုပ်ပေးနေတာကွာရောင်းမနေဝင်နေဆိုတော့ make up ပေးနေတာ fee ယူပြီးတော့အဲ့ဒါ brokerage fund လို့ခေါ် brokerage fund တွေကြောက်ပြီးဟုတ်ဒီ foreign exchange market မှာရန်နာမည်ကြီးတယ်အဲ့ဆိုအဲ့ဒီ broker ဆိုတဲ့သူရဲ့ပြောချင်တဲ့ဟာသူကိုယ်တိုင်ကဘာလုပ်နေလဲဆိုတော့ကိုကတိတော့မှအဲ့ဒီဟာလေးကိုနားလေလာမှာသိတယ်မလားဒီက market maker အခု data တွေကတော်တော်များဆို electro ဒီလိုမျိုးဆိုင်အောင်လို့ဒီတော်တော်များ data တွေကအများကြီးပဲသိတာအခုလို့ဆို electro ဒီအခုအိမ်မှာဆိုရင်လည်းဒီမှာကြည့်ကြရအောင်နော်ကြည့်ကြဝယ်တယ်ပြီးပြန်ရောင်းမေးတယ်အဲ့လိုမျိုးဒါတဲ့ data တွေပဲ market maker တွေပဲပြီးသွားရင်ကိုကဒေတာနဲ့အရင်ပေါ်တယ်ကွာဒေတာတွေရှိလို့လာနေလဲဆို liquidity ကောင်းကန်ရလေဟုတ်တယ်ဟုတ်ဒီစစ်သက်တာနဲ့ရောင်းဝယ်ရေးလုပ်လို့ရတဲ့ပုံစံမျိုးပြောချင်တာ liquidity တွေကို liquidity ကဘာကိုပြောချင်တာတရားလာလို့ပေါ့ liquidity ကဘာလဲ Mr. Where is liquidity ပြောလွယ်အရေးပြောလွယ်တာဆိုတော့ဘာဖြစ်လွယ်လဲဘာလို့လွယ်လဲပတ်စံပြောင်းလို့လွယ်ဟာဟုတ်ပြီအဲ့ဆိုရင် solvency ကဘာလဲပြောပါအောင် liquidity နဲ့ solvency နော် very important concept တွေ banking မှာပေးနိုင်စွမ်းရှိရကိုပေးချင်နိုင်လည်းရှိတာလဲမဒါမှတ်မိတယ်ဝါဒေါ်လာဒီ click တော့ဝါဟုတ်ပါပြီဒီအစအဲ့ဆိုရင်ပထမသွားတယ်သိတယ်အရင် confuse ဖြစ်တာဟာဘာတွေမှမသိဘူး liquidity တွေရော solvency တွေရော insolvent ဖြစ်တာတွေရော bankruptcy ဖြစ်တာတွေရောသိတယ်မလားကိုကပြောင်းကနေဆိုတော့လေအဲ့ဒါဆိုမနေ့နားလဲအောင်စားရအများကြီးလိုက်ဖတ်တယ်ဗောနော်ဟာ bankruptcy ဖြစ်တာဘာဖြစ်လို့ဖြစ်သွားတာလဲဟာဒီဟာဆိုရင်ဟာ bankruptcy protection act တွေရှိရပါအဲ့မျိုးတွေဟာကောင်းအောင်ရှုပ်နေရောပဲစီးပွားရေးမထင်တာတော်တော်လေးရှုပ်တယ်ဒီတော်တော်များတာစီးပွားရေးလွယ်တယ်ပြောတာမျိုးသူ့မှာလုံးဝအထက် basically လိုက်နားလဲပေါ့ဆိုရင်တော်တော်လေးကောင်းစားရတယ်ဗောနော်အချိန်အများကြီးပေးရတယ်ဟုတ်ပါပြီအဲ့ဒါနောက်တစ်ခုသွားရအောင်ဒီဟာလေးကိုနောက်နေ့မှလုပ်မယ်ဒါပေမဲ့ဒီဟာလေးကိုရင်လုပ်ချင်တယ်လေဒီ payment imbalance နဲ့ fed fund rate ကိုပြီးအောင်လုပ်မယ်ပြီးတော့မှရအောင်ဒီနှစ်ခုကနောက်ပတ်သွားမယ်နည်းနည်းဒီဟာလုံနေနဲ့ပတ်သက်ပြီးတော့လေ okay ဒီဟာလေးကိုအဲ့ဒါ okay let's ဒီဟာလေးကို quiz တစ်ခုပေးမယ်ပေါ့နော်ဒီဟာနောက်ပတ်ဆွေးနေဖို့အတွက်နော် LS ကိုနှစ်ယောက်ရှာပြီ secure လုံနဲ့ insecure လုံရဲ့ different ကပါလဲဆိုတော့တယောက်ရှာပြီဟုတ်ပြီလား secure လုံဆိုတာရှိတယ် insecure လုံဆိုတာရှိတယ်ပေါ့နော်ဒါပုံမှန်ကိုယ့်ရဲ့ဒီကိုလိုက်ရှာဖတ်ကြည့်ပေါ့နော်ဘာကိုပြောချင်လဲကိုဘယ်လိုလေးနားလေလိုက်လဲအဲ့ဒါပေါ့နော်အဲ့ဒါဒီ lecture လေးမကြည့်တစ်ချက်ဆွေးနွေးကြပြီပေါ့နော် okay ဘယ်သူဝရန်တရားလုံးမှာလဲလား secure နဲ့ insecure လုံရှုံး တော့လို့ okay မလုပ်မယ်ဟုတ်နော်ဝေးရနေတယ်တို့ကျွန်တော်ခိုင်ကျွန်တော်နောက် question တစ်ခုထပ်ပေးဦးမယ်ကျွန်တော်နောက် question တစ်ခုထပ်ပေးမယ်မပုံနဲ့ okay
ဝေးရန်ကကြတော့မလုပ်မယ် reserve ratio နဲ့ပတ်သက်တာလုပ်မယ်နော် ဟုတ် မီယွန်းကကြတော့ဒီ secure loan နဲ့ unsecure loan ပေါ့နော်အဲ့နှစ်ခုကြောင့်လုပ်မယ် okay နောက်လူတွေလည်း explain ပေးပါမယ်ပေါ့နော်နောက်လူတွေလည်းပေးမယ်ပေါ့နော်နောက်လူတွေကဘာပေးမလဲဆိုတော့အဲ့လဲဆိုတာ international settlement လုပ်ပါရောလားဟုတ်တယ်ဟုတ်မြန်မာနိုင်ငံနဲ့တခြားနိုင်ငံနဲ့ settlement လုပ်တဲ့ခါကြာရင်အခုပြတခြားနိုင်ငံတွေခဏထားကွာမြန်မာနိုင်ငံကတခြားနိုင်ငံတွေနဲ့ settlement ဘယ်လိုလုပ်လဲဆိုရင်မသက်လို့တယောက်လောက်ရှာပေးပါလားပြောချင်တာကွာလည်းသိချင်တာကမြန်မာနိုင်ငံကနေပြီးတော့မြန်မာနိုင်ငံကလုပ်ငန်းရှင်တွေပဲဖြစ်ဖြစ်ဒါမှမဟုတ်လေစီးပွားရေးပေါ့နော်ဘာပဲဖြစ်ပေါ့နော်ဒီ နိုင်ငံတကာနဲ့ consult လုပ်တဲ့ခါကြာရင်တကယ် settlement တွေကိုလုပ်တာဘယ်သူကအဓိက actively role play လုပ်ပြီးတော့လုပ်ပေးနေတာလဲ swift ကလုပ်ပေးတာလား swift ဆိုတာက swift ဆိုတော့ပြီးမှရှာကြည့်ပေါ့နော် swift အခြေကောင်းမိသွားတော့ swift ကလုပ်ပေးတာလား IMF ကကူညီပြီးတော့ဝင်ပါပေးတာလားဘယ်လိုနေရာတွေမှာဘယ်လိုတွေကဘယ်လိုဝင်ပါပေးတာလဲအဲ့လိုမျိုးလေးတွေเนาะတယောက်လောက်လုပ်ပါအောင်ရှာပေးပါမြန်မာနိုင်ငံနိုင်ငံတကာနဲ့ settlement လုပ်တဲ့ဟာလေးတွေဘယ်လို media နဲ့ဘာအသုံးလုပ်ပါလဲဆိုတဲ့ဟာလေးဘယ်သူ volunteer လုပ်နေရတာမောင်လေးထားအောင်ခန့်ဝေးနေမောင်လေးထားအောင်ခန့်မောင်လေးထုံးမြင့်မောင်လေးခင်သနာမောင်လေးခင်သနာလည်းညီမခင်သနာဟေးဘယ်သူလုပ်မလဲဘယ်သူလုပ်မလဲဆလာโอเคကျွန်တော်လုပ်ရမယ်ထားအောင်ခန့်နော်အဲ့ဒါဆိုရင် settlement နဲ့ပတ်သက်တာလေးဘယ်လိုလုပ်ကြမြန်မာနိုင်ငံနိုင်ငံတကာနော် settlement ဘာလဲဆိုရင်လုံးနားလဲရမှာပေါ့နော်ဒီလိုမှအဲ့ဒါမြန်မာနိုင်ငံနဲ့နိုင်ငံတကာဘယ်လိုလုပ်နေဆိုတဲ့အကြောင်းပေါ့နော်ဟုတ်ပြီထုံးမြင့်နဲ့ခင်သနာကိုဘာလုပ်ချင်လဲဆိုအော်ခင်သနာကို LS ကိုမေးပါရတော့ကိုရှင်တခုဟုတ်တယ်ဟုတ်ဗာမေးရလဲဆိုတော့ဒီ credit ပါဆိုတာပဲဒီ tax credit လာတယ်ညီမမေးရတာဟုတ်နောက်မှ S ရှင်းရမှာထားအဲ့ဒါနောက်မှ3ရလို့နောက်တစ်ခုအဲ့ဒါနည်းနည်းရှုပ်တယ်ရှင်းရမှာနောက်တစ်ခုဒီအဲ့လို lesson တွေကပြောရတဲ့ဟာလေးတစ်ခုပြောမယ်ပေါ့နော်တစ်ခု exercise လုပ်ကြမယ်ပေါ့ဒီ clear house ကလည်းတော်တော်များနားလည်ပြီးသွားပြီဆိုတော့ review မှာပြီးရင်ဥစ္စာလာလို့ရအောင်ကွာ next ဖြည့်ရှင်းလို့ရအောင် banking system clearing house ဆိုတော့ဟုတ်ပြီပါကြံသေးတယ်ပါကြံသေးအော်ဟုတ်ပြီဒီဟာကဘာနဲ့ဒီသင်္ကန်းစာနဲ့လည်းဆင်တဲ့ဟာနောက်တစ်ခုပါစဉ်းစားလို့ရမယ်လေအခုလို့ဆိုအဲ့3ခုပဲရှိတယ်ပေါ့တခြားလူလည်းရှာတာပါတခြားလူလည်းခုနကလည်းဆိုတဲ့ဟာလေးပဲရှာတာပါရင်တော့ဟုတ်ပြီလား volunteer လုပ်တဲ့လူ3ကတော့ပြောရမယ်ပေါ့နော်အဲ့ဒါဆိုသေးချာတခြားလူတွေကလည်းကိုတစ်ခုမဟုတ်နှစ်ခုတော့ပြန်ပြီးထောက်ပြရပြောရမယ်ပေါ့နော်အဲ့ဒါခုနကမေးလိုက်တာအဲ့set 3ခုရှိတယ်ပေါ့နော် visa ratio ရှိမယ် secure loan နဲ့ secure loan ရှိမယ် international settlement မှာမြန်မာနိုင်ငံတွေဘယ်လိုလုပ်နေလဲဆိုတဲ့အကြောင်းရဟုတ်ပြီလားဒီ3ခုနော်ဒါ exercise နော်ဒီဆက်အောင်နောက်အဲ့ဒါစာဒီအုံတော့တွေပေါ်လာရင်နောက်မနေ့အဲ့လိုအုံတော့တွေပေါ်လာရင်ထပြီးတော့ဒီမစနာရေးပြော question ပေးမယ်အခုတော့အဲ့ဒါလည်းပြောအုံတော့တွေပေါ်သေးဘူးပေါ့နော်ဒါလေးကြအောင် payment imbalance ဖြစ်တဲ့ဟာဘာကိုပြောချင်တာပါလဲ This expansion. I talked about daylight overdrafts. The expansion of the balance sheet of chips, the expansion of the balance sheet of the Fed in order to make payments possible during the day. And then there's this discipline function, okay, at the end, where both of them are trying to shrink their balance sheets back down. Okay. And the Fed funds market is one way that they achieve that. But credit doesn't shrink, right? It just moves off the balance sheet of chips. It moves off the balance sheet of the Fed. It moves onto the balance sheet of the individual bilateral borrowers and lenders here. Okay, overnight. So it's a bilateral exposure. And it moves onto the balance sheet of the Fed funds dealers. Okay. So there's this expansion of credit during the day, and then the center of the system, the Fed and chips, are protecting themselves by saying, we're not going to extend these overnight, you do it, okay? You do it on your own balance sheets. And these are the balance sheets that take it, okay? It's the customer's balance sheets, or the banks, and the Fed funds dealers' balance sheets. So if there's some difficulty with the clearing, you know, if there's imbalances, if there's payment imbalances in the system, you're going to see them as an expansion of Fed funds, credit, okay? And an expansion of the dealer balance sheets here. So these are symptoms of daily imbalances that couldn't be cleared, It had to be pushed into the future with the hope that maybe tomorrow the imbalance will flow the other way. And if it flows the other way, everything can all be canceled. But if it goes on for 2 or 3 days, maybe it gets bigger and bigger and bigger. And so people are watching these balances. These balances are highly sensitive measures of the payment patterns in the economy. You can see the quantities, and you can also see the prices, because these prices are made in active markets. They're bidding, the dealers are watching their balance sheet, and they're seeing, you know, there's many more people borrowing from me than lending to me. I don't want to have that exposure,
Okay, so I better move my price. Okay, if I want more people to lend to me, I better move that price. If I want more people to lend to me, I have to pay them more. So I have to move the Fed funds rate up. And if the imbalance is in the other direction, move the Fed funds rate down. Okay, so the Fed funds rate is a market rate in that regard. And we saw this is not fluctuation intraday, okay? Intraday, this is fluctuation over a business cycle. But during the day, it fluctuates too. And Stigam talks about some of that in the book. It fluctuates during the day. So where does the Fed come in here? Okay, because we think of, and we're used to from our intermediate macro class or something, saying, oh, the Fed sets the Fed funds rate. How does that connect up here? Okay. Well, the Fed, it does not set the Fed fund rate in that sense. The kind of models you have seen in that regard are not actually true. The Fed is not actually a participant in the Fed funds market. It's not borrowing, it's not lending. It's not doing either of these things. That's not what, so how can it be setting the Fed funds rate? It has a target for the Fed funds rate. How does it influence it? Okay. It influences it by manipulating the quantity of reserves in the economy as a whole by entering in other markets, in particular in the repo market. So we'll see about that a little bit tomorrow. But almost every day, Stigam makes a very good point here. You're used to, Sorry. In your intermediate macro textbooks, what does the Fed do? Oh, it makes monetary policy. And how does it do that? It buys and sells treasury bills in order to expand the money supply or something, shift the LM curve. You're used to that. Okay? Here I'm talking about the Fed going in every single day, pretty much every single day, trying to anticipate where there are going to be imbalances. Okay? And if there are imbalances in payment flows that are causing the Fed funds market to expand, that's going to drive up interest rates, and I'm going to miss my interest rate target. Okay? If there are imbalances that are causing the other direction, that's going to drive it, and I'm going to miss my interest rate target. Okay? So I go in, I'm the Fed, and I try to change the underlying quantity of reserves that people are borrowing and selling as a way of trying to influence the need for this credit expansion. So I change money in order to influence credit. How do I do that? The Fed wants to change the quantity of reserves out there in order to indirectly influence the Fed funds rate. Okay. How does it do it? It does it by making overnight loans. And I'm going to call it a repurchase agreement loan. Overnight repurchase agreement loan that creates additional reserves. Okay. And whatever your counterparty for that is borrowing from the Fed and getting additional reserves. Okay. And these reserves, if they want to, they can lend in the Fed funds market. So you see, creating additional reserves, if this makes this agent, in fact, we'll call this a security dealer because that's what it is, actually. This is just anticipating what we're going to do next time, okay? That here's a security dealer that is funding his security positions by using them as collateral for borrowing from the Fed. All of these words will mean something next time. But winds up with reserves which it doesn't want to have, and so can lend on into the Fed funds market. Okay, and that can change. That can make more funds available and put downward pressure on the daily rate, fluctuation of the rate during the day. Fed funds effective, this number here, okay, is the average of the Fed funds rate during the day. During the day, this rate fluctuates. Also, not everyone is charged the same rate. Some people are bad borrowers, they pay more. Okay, some people are good borrowers, they pay less. Okay, so this is just an average of the rate that everyone is paying in the market. ဒီလက်ချလေးကနည်းနည်းတော့ရှုပ်တယ်ပေါ့နော်တော်တော်များများလေးညီမလေးတို့နားမလည်လေခဏအရေးမကြီးဘူးသူကဒီမှာ report အကြောင်းပြောရတယ်ဟိုအကြောင်းပြောရတယ်ဒီအကြောင်းပြောရတယ်ပေါ့နော်အဲ့အဓိကပြောချင်တာဒီမှာပေါ့နော်ခုနကနောက်ဆုံးပြောရတဲ့ဟာလေးပြောချင်တာကွာ
ဒီ fat fan rate က fat fan မှာကဝန်ထမ်းလည်းဆိုနားထောင်တာဘယ်လိုတောင်တောင်သူတို့ဒီလိုမျိုးလောက်ကြလဲပေါ့နော်သူ့ငါချီမယ်ငါ့အောင်နေချီမယ်လို့လားသူတို့မှာ rate တစ်ခုရှိလို့ပေါ့နော်ပြောပါရလားဒီလို rate တွေရှိလို့ပေါ့နော်ဒါပေမဲ့နေငါချီငါဘယ်လောက် rate နေငါချီပြီလဲနေငါ့ကိုပြန်မေးနိုင်တယ်ဘယ်လောက်များလဲပေါ့နေငါတစ်ခေါက်လည်းပြန်ပေးဘူးနှစ်ခေါက်လည်းပြန်ပေးဘူးဆိုငါနဲ့ကိုဈေးများနေပဲရှိတယ်ငါနဲ့ကိုတက်နဲ့တာနဲ့ချီပြီးမှမဟုတ်ပေါ့နော်ဒါကကိုယ့်ရဲ့ behavior band တစ်ခုနဲ့တစ်ခုသူတို့ communicate လုပ်တဲ့ခါကြရင်သူ့ရဲ့ behavior ပေါ်မူတည်တယ်ပေါ့နော် तू ကသူ့ရဲ့ good behavior ရှိတာလူလား तू ချိလိုက်တယ်ပြီးသွားရင် तू ပြန်ပုံမှန်ပေးရလားဒါမှမဟုတ်လေ तू ကခဏငါနောက်နေ့ပေးမယ်ရွေ့ရလား bad borrower နဲ့ good borrower ဆိုကွဲပါတယ်သူနှစ်ခုပြောချင်တာလေးတစ်ချက်ပေါ့နော် bad borrower ပေးတဲ့ rate နဲ့ good borrower ပေးတဲ့ rate နဲ့မတူဘူးပေါ့နော်ကိုက good ဖြစ်နေကို less ပေးရမလို့ကိုအများကြီးပိုပေးကြမလို့ပေါ့ကိုကကိုယ့်ရဲ့ behavior လုံးဝ bad ဖြစ်နေတော့ဒါကိုသူများတဲ့ပိုပေးရမယ်တဲ့ပေါ်ပြောချင်တာပေါ့နော်အဲ့ rate ကလည်း same ဖြစ်မနေဘူးနောက်တစ်ခါပါလဲဆိုတော့ that's why ရင်တော့ဆိုအဲ့ဒီတော့များဒီလိုရိုးရိုးပေါ့နော် microeconomic class တို့ macroeconomic class တို့အဲ့လို economic class တွေပုံမှန် class တွေမှာဆိုရင်ပေါ့နော်ဖက်နဲ့တောင်းတင်နေဆိုရင်ဒီ Federal Reserve ဘာလုပ်နေလဲဆိုသူ့ရဲ့ဟာတွေက तू ကဘယ်လိုလုပ်လဲညာပုံမှန်ဆိုတော့ traditional ဟာလေးလုပ်နေတဲ့ဟာတွေကအခုဒီချိန်မှာ apply မဖြစ်တော့ဘူးဆိုတဲ့အကြောင်းလေးသူပြောရတယ်ပေါ့နော်မနေ့ကအခုတော့ဆိုဒီ set ကို rate ကိုဆက်လိုက်တာတော့ဖက်မယ်ဒါပေမဲ့တကယ် rate ဘယ်လောက်နေငါပေးရမလဲငါဒီကိုဘယ်လောက်ပေးရမလဲဆိုတော့ဒါ market မှာ participate လုပ်နေတယောက်နဲ့ agreement ပေါ်မူတည်တာပဲလေဟုတ်တယ်ဟုတ်မဟုတ် okay ဖက်ဆန်ကပြောတာ okay ငါနေ rate နော်ဆိုနေဒီလောက်ပဲပေးရ 2% နေပေးရမယ်လို့ထားရတယ်ဆိုပါဆိုဒါပေမဲ့မောင်လေးက LS ကိုမကြိုက်လို့မောင်လေးက LS ကိုနေငါ့ကို 2% ပေးငါနေကိုလက်မခံမင်းနေငါ့ကို 3% ပေးမှငါနေကိုငါနေ9ပေးမယ်အဲ့လိုမျိုးလာလုပ်ရင်ရောရတာပဲလေဒါ LS နဲ့မောင်လေးနဲ့ bilateral ဖြစ်တဲ့အတွက်နှစ်ယောက်နဲ့အညီလုပ်တဲ့ဟာမျိုးလေခါကျနေ okay မောင်လေး LS ကအရန်ရင်းနေတယ်ရန်တယောက်နဲ့လည်းရန်ယုံနေတယ်ဆို okay ဖက်ဖန်ရတာဟုတ်ပါပြီ 2% တော့ထားရတယ်မှန်တယ်ငါနေကို 1.5 နဲ့9ပေးလိုက်မယ်အဲ့လိုမျိုးလည်းလုပ်မှာပဲလေပြောချင်တာဒါအမှန်ဆိုပြောချင်တာကမှန်တယ်ဖက်ဖန်ဆို set rate တစ်ခုကို set လုပ်ပေးလိုက်တာတန်းထားပေးလိုက်တာမှန်ပေမဲ့လေတကယ် market follow နေတာသူတို့ behavior နဲ့သူတို့ follow လုပ်နေတာဆိုကြောင်းလေးကအုံနောက်တရောက်နေတယ်ပေါ့နော်ဒါအဲ့လောက်လေးပဲမှတ်ထားပါဒီဟာလည်းနည်းတချို့ဟာလေး report နဲ့ပတ်သက်တာကွာတော်တော်များနားလည်မှာမဟုတ်သေးဘူးနည်း report ကြောင့်လည်းမပြောချင်သေးဘူးပေါ့နော်နောက်တကယ် report နဲ့ပတ်သက်ပြီးလည်းခြားရောက်တဲ့ခါမှလည်းလည်း report နဲ့ပတ်သက်တဲ့စကားလုံးတွေလည်းပြန် introduce လုပ်ကြမှာပေါ့နော်အခုက report ဆိုတာဘာလဲဆိုတော့ report ဆိုပါလား report ပေါ့နော်အဲ့ဒါကိုထားလိုက် report ရဲ့အရှိကဘာလဲပေါ့နော် repurchase agreement ပေါ့နော်ငါနဲ့ခဏရောင်းလိုက်ငါနဲ့ခဏပြီးပြီငါပြန်ဝင်မယ်ဆိုတဲ့ဘောလေးပေါ့နော်နည်းနည်းရှုပ်လေးခဏထားလိုက်ဟိုက report ဆိုတာလေးရှိတယ်ပေါ့နော်သလုံးအစ်စ်လေးပေါ့နော်ဟုတ်ပါပြီဒီနေ့ lesson လေးမှာကိုယ့်အနောက်လေးမှာကြံခဲ့တာတယောက်တော့ဘာလူတွေဘာကြံခဲ့လို့ပါအောင်တလုံးတလေးလားပေါ့နော်ကိုဘာတလုံးသိသွားတယ်ဒီနေ့ဘာတလုံးသိသွားဒီနေ့ lesson လေးမှာတလုံးတော့အစ်စ်ပါသိသွားတယ်တယောက်တလုံးသိပြောမယ်ပေါ့နော် report ကြောင်းသိသွားတယ်သိသွားတယ်ဟုတ်ပါတယောက်လောက်မယ်ဘယ်သူပါသိသွားတယ်ဒီနေ့တလုံးတော့ဘယ်သူပါသိသွားလဲပါအောင်ထောက်ခံပါလို့ဒီနေ့ပါသိသွားတယ်မောင်လေးအခုဒီနောက်ဆုံးပြောသွားတဲ့ဟာပေါ့နောက်ဆုံးပြောတဲ့ဟာပါလေ ဒီ broker နဲ့ dealer နဲ့အကြောင်းကိုလည်းတော်တော်ကွဲပြားသိသွားတယ်ဒီ broker ဆိုတာဘာလဲ dealer ဆိုတာဘာမှမဒီ dealer နဲ့ broker ကိုသူခုနပြောတဲ့အတိုင်းဒီဘတ်ရှာစီတွေရှာကြည့်တော့ဖတ်ကြည့်တယ်ဒါပေမဲ့အဲ့လောက်ထိနားရဲမပေါက် broker တော့ပေါက်လိုက်တယ် dealer ကိုမပေါက်ဘူးဒီမှာရုံးကိုမေးနေတယ်ကျွန်တော်တော့သဘောပေါက်စဉ်းစားနေတာဘာကိုပြောချင်တာလဲအဲ့နှစ်ခုဘာဆိုလို့လဲဆိုတော့အခုသဘောမပေါက်လားသဘောပေါက်သွားလားမကြားရလားမလို့ကြားရမောင်လေးသဘောပေါက်သွားတာမပေါက်သွားလားလက်မကြားသဘောပေါက်သွားတယ်အဲ့ broker နဲ့ dealer နှစ်ခုပထမဒီသဘောမပေါက်ဘူးနောက်မှသဘောပေါက်တာဟုတ်ပါဘူးဒါအဲ့ဒါချွတ် Isabel လေးလေဆိုအနားနဲ့ဟာပြန်အကြီးတွေ့မမြင်ဘူးသိလားအဲ့တိတ်လေးတွေ့နေမြင်နေသိလားမဆိုကိုနီးသားပတ်ဝင်ကြမှာအဲ့လိုမျိုးတော့မတွေ့ဘူးဖြစ်နေအဲ့ပထမကလေနားတော့နားထောင်လိုက်တယ်ရှာလိုက်တယ်ဒါပေမဲ့ dealer ဘာပြောလဲဆိုတော့ရုပ်တရက်ဖမ်းလို့မပြီးဘာဒီမှာဆိုဘာလဲဆိုစဉ်းစားနေတာနောက်မှပဲပြီးတော့ပွဲစားအဲ့လိုမျိုးလေးပေါ့နော်ဒါကိုနေ့စဉ်သူကငါနားလည်းငါမြင်မှုနေပါတယ်ပေါ့နော်သူတို့တစ်ခုက different တစ်ခုပဲရှိတာပါဒါပေမဲ့မြုံနေလူတိုင်းလူကရုံးနေကြတယ် broker တွေလာစင်တူရိုးမားလေးပေါ့နော်ဒါပေမဲ့သူတို့ရဲ့စင်တူရိုးမားလေးဆိုရင်သူတို့ကမတူဘူးပေါ့နော်ဒါလေးလက်စားဒီနှစ်ခုလုံးကခွဲစေချင်တယ်ဟုတ်ပါပြီကဲညီမခင်လာတော့ဒီနေ့ဘာသိသွားလဲညီမ broker နဲ့ဒီလား Oh my god why you guys know only that everyone talking about that broker နဲ့ဒီလားအကြောင်းပြောနေကြတယ်ကြားလို့တရားနောက်ထုံးမြင့်ဒီနေ့ဘာသိသွားလဲဒီနေ့မှပြောတာဆိုတော့ broker ရ result တွေမှာဆိုရင် result တွေ election ဖြစ်နေတဲ့အချိန်မှာသူဖြည့်ရှင်းအောင်တစ်ခုလုပ်တယ်ဒါပေမဲ့သူဖြည့်ရှင်းလို့မရဘူးဆိုတော့ result တွေကိုဘယ်လို control လုပ်မလဲမသိဘူးသူ election ကိုပဲ control လုပ်နေတယ်ဆိုတော့အမှပြောသွားတယ်ပြီးတော့အမပြော broker နဲ့ dealer မှာဆိုဥပမာ broker ဆိုရင်အမသူကကိုယ်တိုင်အရင်ကြီးစိုက်ထုတ်ကြမှာဒီလားဆိုရင်ကိုယ်တိုင်အရင်ကြီးစိုက်ထုတ်ပြီးမှပြုလုပ်တဲ့လူပေါ့ပြောမယ်ဆိုရင်သူနောက်ဆုံးကကြတော့ရှယ် report ပေါ့ညားလို့ရေနော်ခင်ဗျားရေနော်
ဟုတ်ပါโอเคဒီနေ့ကဒီโอเคဘာမှအောင်တော့လည်းမကြံခဲ့ရင်တောင်မှ repo နဲ့ပြီးတော့နေ့သင်ခဲ့ရတယ်မောင်လေးတို့ညီမလေးတို့ဆွေးနွေးထားတယ်အခု foreign aid တို့ world bank တို့ဒါတွေပေါ့နော် natural resource ရဲ့ကောင်းမှုတွေမကောင်းဘူးအဲ့ဒါလေးတွေလည်းဦးနောက်တွေမှာပို့ပြီး clear ဖြစ်စေချင်ပါတယ်ဒါကိုနိုင်ငံကိုနားလည်းကိုနိုင်ငံရဲ့မှလည်းမဟုတ်ပေါ့နော်သူအဲ့လိုဆိုနေနေတဲ့ဒီကဘာနေကြီးပေါ့နော် the world we live in series ဆိုအဲ့လိုစီးနေအဲ့ဒါကြောင့်လည်းပါတယ်ပေါ့နော်ကိုနေထိုင်တဲ့ကဘာနေကြီးကိုကနားလဲကိုလို့ပြည့်နေတဲ့ဟာဘာကြောင့်ဖြစ်လဲပေါ့နော်ဘယ်သူကဘာကြောင့်ဘလို့ဖြစ်လဲဆိုတော့နားလဲသိချင်တာပါစီးပွားရေးလုပ်ဒီမှဖြစ်စေမလုပ်ဒီဖြစ်စေဒီဟာကိုကသိတင်တယ်ပေါ့နော်ဒါ general analysis အနေနဲ့သိကိုသိရမယ့်ဟာလေးတွေပေါ့ကွာသူများနဲ့ဆွေးနွေးတာဖြစ် discussion တစ်ခုဝင်တာဖြစ်ဘာဖြစ်ဆိုကိုမှဒါကိုမှ knowledgeable person တယောက်အနေနဲ့ကိုအဲ့ဒါတွေသိနေရမယ်ပေါ့နော်ဒါကိုသူများကိုတစ်ခုပြောလိုက်တယ်ကိုပါစက်ကထွက်တဲ့ဟာပေါ်မူဒီကို respect ပေးကြတယ်ကွာတစ်ခုဆိုရင်လေဆိုတော့ကိုဘက်က knowledge များကို explore လုပ်တာလေးတွေကိုကလို့ဆိုရင်ကိုသိသွားတယ်သူများလုံးဝမတွေးဘူးဆွေးတော့ကနေသူက okay ဟာ foreign issue ရတာပဲကောင်းနေတာပဲဟာကြီးရတာပဲကိုကလွမ်းတော့တွေးမှာပဲဟုတ်တယ်ဟုတ်ဒါပေမဲ့မသိဆိုးကြပါလေဆိုတော့လွမ်းတော့သိချင်မှသိမှာအဲ့လိုဆိုတော့အဲ့လိုမျိုးဟာလေးပေါ့နော်ကိုသူများ discussion လုပ်တာဖြစ်နောက်ပိုင်းကျရင်ကိုအဲ့လိုမျိုးပေါ့နော်စီးပွားရေးအကြောင်း discussion ထိုင်တာဖြစ်လို့ကိုဘက်ကပို့ပြီးတော့ knowledge ပဲဖြစ်စေချင်တယ်ပေါ့နော်အဲ့ဒါကြောင့်ပေါ့ဒီကစီးပွားရေးလုပ်ငန်းလုပ်ဒီမှာစီစဉ်မလို့ဖြစ်စေတာတကယ်နဲ့စကားပြောရင်တော့ကိုအဲ့လိုမျိုးပြောတိုင်းတယ်ဟာဆရာကြီးရောထားသမားတွေပေါ့နော်အဲ့လိုလေးဖြစ်စေချင်ပါတယ်โอเคပါအားလုံးလည်းကျေးဇူးတင်ပါတယ်ဒီနေ့ good night ပါ except 3ခုပေးရတယ်နော်မှတ်ထားပါ Okay good night ပါ bye bye see you